သာသနာတော်နှစ်1562ခေါ်ဆက်တက်1380ပြည့်ဒုရက်လဇန်2ရက်ဖေဖော်ဝါရီလ6ရက်2019ဗောရုနေညချင်းချင်းခါဝယ်ရောင်းတန်းဒေသကြီးတောင်းကလပ်မြို့နယ်9ရက်ကတကောင်းလန်အက်ကဇီရမြတ်သိန်းနဲ့ဓမ္မယုတ်သတ္တမအချိန်ဓမ္မပူဇော်တပင်2019ခုနှစ်ကိုမင်္ဂလာကျက်သည်ထွေးထွေးပြည့်ဝစေဆိုတဲ့ရွေးချက်နဲ့မင်္ဂလာတုပ်ပေါ်ခဲ့ပါတယ်ဘုရားဘေးအန္တရာယ်ကင်းဝေးစေရန်ဆိုယရဏတုတ်ခေါ်တာတမန်လေးရထိုင်းနိုင်ငံမှာနောက်ဆုံးယရဏတုတ်ပြီးသွားတယ်မြန်မာနိုင်ငံအစရပြောမြန်မာနိုင်ငံမှာဆုံးရင်လို့အဲ့ဒီအဆုံးသတ်တရားလေးကိုဒီနေ့တောင်းကလပ်မြို့နယ်မှာဟောဖို့ရှိပါတယ်ယရဏမြတ်သစ္စာဝစီဖြင့်ဘုရားကငင်းခဲ့သည်ဝိသတိလို့တရားကောင်းစဉ်လေးယရဏတုတ်အဆုံးပါရန်နေရဗုဒ္ဓံနေသမဂဒံနေဗုံမာနိဝါယာနိဝါအနလိခေဆိုပြီးတော့ယရဏတုတ်တရားဝေတကွေတဲ့နဲ့လို့ဒီပေပြည့်စုံမှာမှုတ်ပါအောင်မင်္ဂလာတုတ်ဆိုလဲ90လောက်နာမယရဏတုတ်ဆိုလဲအနည်းဆုံးတော့10ခွေလောက်နာမဆိုတော့အဲ့တော့ထိုင်းနိုင်ငံမှာတမြန်လေးရတော့ထိုင်းနိုင်ငံကနေပြန်လာတော့အဲ့ဒီယရဏတုတ်ကအစဉ်ကပုံမှာပြီးသွားတယ်သို့တော့ဒီမှာယရဏမြတ်ယရဏမြတ်ဆိုတော့ဘုရားယရဏတရားနာသံဃာယရဏသစ္စာအမှန်စကားနဲ့အတ္တိနသစ္စာဝိဇ္ဇနာတောတိဟောတုလို့အဆုံးသတ်တယ်အဆုံးသတ်တယ်မှာပါပါတယ်ဆိုတော့ဒီနေ့တရားမှာယရဏဆိုတာကိုရှင်းဖို့ရှိပါတယ်ပြီးရင်သစ္စာဆိုဒီမှာဝစီကံသစ္စာရှိတယ်ဝရတိသစ္စာရှိတယ်ဒေတိသစ္စာရှိတယ်ပရမတ္တသစ္စာရှိတယ်သစ္စာအများကြီးတရား5ခု6ခုလောက်5ခုလောက်ဆိုတော့ပါပြီပြီးရင်သစ္စာဆိုဖို့သစ္စာဆိုတာမှန်ဖို့ပဲလိုတာပါအမှန်တရားတစ်ခုပဲအကြောင်းအရာဒီမိတို့ပင်ရှိနေစေမှန်ဖို့ပဲလိုပါအမှန်ပြောဖို့အတွက်ဆရာတော်တရားဝဲတွေမှာခဏခဏပြောခဲ့ဖို့ပါတယ်ဆရာတော်ကယသက်ပံအခုတော့သစ္စာဆိုလို့မရတော့ဘူးမန်ယူလည်းမကြည့်တော့စိတ်လည်းအသက်ကလည်းကြီးလိုက်60နာကတ်လာပြီဆိုတော့အရင်တော့ကပြောပြောင်းမဲပြောပါတယ်အလူကိုတစ်သက်လုံးစားပါတယ်ကြိုက်တယ်သေတယ်ပိုင်းတစ်သက်ဆုံးကြိုက်တယ်ဘယ်လိုနိုင်ငံခြားခေးတွေသွားတယ်ဆိုတော့အဆင်ပြေတာပေါ့ဆိုပါဆိုအလူကြိုက်တဲ့ဘုန်းကြီးဆိုတော့အလူပဲရှိတယ်အောင်ဆိုတော့နော်ဝေးကိုကျပူဆိုးတယ်သမင်းလည်းမရှိဆန်လည်းမရှိဘူးဆိုတော့ဆယ်တော်တို့ကတော့အလူသူဆော့တေးတူဘိတ်လို့ခေါ်တာပေါ့အလူအထဲကိုချက်သားတွေထည့်ထည့်လို့အလုံးအကြီးကြီးအလူကြီးကတလုံးတော့မကုန်ဆိုတော့နော်ဝေးကိုနော်ဝေးကြီးကနေသူတို့အစားရစားစားဆိုအလူကြီးကထွေးကရောဝိုင်ထွေးကန်တော့ဖြစ်တယ်ပကံများလောက်ရှိတယ်တလုံးနဲ့ပြီးသွားပြီဆိုတော့ဒီထဲအသားထည့်ပြီးတော့ဘိတ်လို့ဖုတ်လိုက်တယ်ဆိုတော့ပတေးတူဘိတ်ကိုတုံးဆိုတော့အလူကသရုံးချိုက်ပါတယ်ဆိုလို့ရတယ်ဆိုမန်ချက်စတာယူနိုက်တက်တဲ့တလုံးအားပေးတယ်ဆိုလို့ရတယ်။ကောင်းအကြောင်းရတော့ဆရာလေးတွေကတော့တက်တဲ့လုံးပြတဲ့ရှိတယ်သစ္စာဆိုလို့ရတယ်။တသစ္စာဒီမှန်ဖို့ပဲလို့ဝစီသစ္စာ။အခုလူပြည်နယ်တော်ငကပရမသုံးခါရာကလူပြည်နယ်တော်ရန်ကင်းစီဝိဒံဣဒဝါဟူတော်မှာလူပြည်နယ်၎င်းငကပြည်နယ်၎င်းနတ်ပြည်နယ်၎င်းယတနာတွေရှိတယ်။အဲ့ဒီယတနာတွေဗုဒ္ဓယတနာတော့မမြတ်ဘူးဣဒိနသစ္စာဝစီနာ။ဣမန်သောသစ္စာစကားကြောင့်လူပြည်ကင်ပါစေ။အစာရေစာခေါမရပြီကင်ပါစေ။ဆိုတော့မမရရပါလေဟိုတသံနေသုံးနိုင်တာတွေမသုံးနိုင်နေခဏတာအော်ဂျန်တဝါလောက်မှာနိုင်ငံညာနေတမောရစင်းရောက်လာဆိုတော့တငယ်ညွှန်ပါငါခတငယ်ချင်းမှာတစ်နှစ်တည်းမွေးတယ်စိန်ထုံးအောင်လေဆရာတော်တောင်းကလာမွေးပြီးတငယ်ညွှန်သွားကြည့်ရတယ်ဆိုတော့တငယ်ညွှန်ကောင်းနေရင်းနေကားလိုက်ကြည့်ပါလားကားတွေလှရတာဒစည်းတွေပါလေအစီးနေရသွန်းလားဒီစည်းတွေပါတကားလေးကတမင်ကောင်လေးက plain တွေပေါ့ color plain color ပေါ့အကြာအပြောင်အဲ့ကားလေးအကြာလေးနှစ်သိန်းနဲ့တထောင်ပေးပတ်စံနှစ်သိန်းကိုတစ်တီတုံနေကြပတ်စံနှစ်သိန်းနဲ့တထောင်ပေးတထောင်ကတော့အကူတွေပေါ့ပတ်စံတထောင်တော့ဒီပြည့်စင်ထိုင်မှာငားမှုတော့ပေးရတော့တဝါတဝါ1343ခုနဲ့ကောအဲ့မမျက်စီတဲ့မြင်းလေကနာကားလေးတမောတာကားကိုအစ်ချစ်ချစ်ကားကိုရံကုန်လေးစီရံကုန်စိတ်ကမ်းအချာတမောတက်ကြည့်တယ်ကားအစီးမြပါနှစ်သိန်းနဲ့တထောင်ခုနကတော့အကြောင်းအကူတော်တွေအတွက်ဆွမ်းခံကြွားမယ်ဆိုတော့ကားဝယ်ရတယ်ပေါ့လေဆွမ်းခံကြွားဖို့ကားဝယ်တရားနဲ့90နှစ်သိန်း190ရှိရှိလို့အဲ့သိန်းတရားဆိုဒီတိုင်းချာတော့ကတကားတော့မပိတ်ဘူးပတ်စံလည်းပဲသိမ့်မော်ဆရာတော်ကတော့ပတ်စံလည်းမကန်ကြီးလည်းမကြီးတော့ဒကမဒကာကိုရီခိုင်းတယ်သိန်း190ဘိုးတော့အများဦးသမီးရဒေါ်တနာကိုငွေ3000လောက်နဲ့တင်တောင်းတာအခုနေငါက
ောင်မလေးတရားကိုပတ်စံ3တော့တင်းတော့ဆိုရင်အဲ့ကောင်မှတနေ့နဲ့ပြတ်တက်လို့ပဲ။သိန်း3တော့နဲ့တော့မတင်တော့ဘူး။ပတ်စံ3တော့နဲ့တင်တော့တယ်ဒါတော်တော်များတာငွေ3တော့။3တော့နဲ့တောင်းကလာပတ်အိမ်ဝယ်တာ9000နဲ့500 3လုံးတွဲ9500တော်တလုံးမှာ1500ပဲတန်းဟုတ်ဗျာစစ်စံတွေဈေးတွေဓာတ်တွေတက်တန်းကုန်ကုန်စင်းလုံးတွေကြီးကုန်စီးပွားရေးတွေပြန်ကြဖို့တော့ပေးကြီးလည်းမတက်နိုင်ဘူးထင်တာပဲဆိုတော့ခုပဲကြီးခုနက390သွားပေးလိုက်တော့ဘုံကိုပေါ့ကိုလိုတွေဆုံးခံမှုဟောဘိုးတော့300ဆိုတော့ကြားတော့ကြားဒီနေ့ခက်ကလေးတွေပြန်ပြောရင်တော့300,000ဖတ်မှရတင်မောဘွားအာအဲ့ကားလေးတစ်စီးကိုအတင်းလူဝယ်ရဈေးတန်းတစ်စီးရဈေးကားစီးတက်သွားတယ်300ပြဟိုင်းလက်ကညံ့တဲ့ဘက်က8000ပေးရအဲ့ဒါအိတ်ကရောင်းပြီးတော့ဟိုင်းလက်ဝယ်တဲ့ညံ့တဲ့ဘက်8000ပတ်စံ8000လေဒီလိုဒါတရားဝဓမ္မပုဇာသိနေဆိုတော့ကဆယ်တနည်းဆယ်စီးရမှာဗျကထားကြအောင်ရှိမှာမဟုတ်ဘူးအဲ့တော့စီးပွားရေးတွေကိုယ်စင်းလုံးတွေတက်လာတဲ့ကြောင်းပြောတာပါအဲ့တော့ဘလောက်ထိအောင်တက်အောင်မလဲဇာတော့တော့ကွန်ပျူတာလေးဝယ်မယ်ဆိုပြီးတော့အမေရိကန်တော့ဖြစ်တယ်ကွန်ပျူတာလေးတစ်လုံးတော့ဝယ်မယ်ဆိုပြီးတော့မန်းလေးမှာပတ်စံလေးဆိုတာ$1ကို130ပေးရမှတ်မရဒေါ်လာပတ်စံလေး130ဗမာက130ရန်ဒေါ်လာသွားစုလဲဒေါ်လာအဲ့လိုစုလဲဒေါ်လာ100ရဖို့ဒေါ်လာ130ရဖို့ကွန်ပျူတာတစ်လုံးဈေးကြီးဆုံးပဲကွန်ပျူတာပတ်စံ3000ကျော်မန်းလေးမှာပထမဆုံးခေါင်းကြီးတစ်ပါးနဲ့စကန်လိုက်တာကွန်ပျူတာ3000ဆိုတော့ဆိုဈေးကြီးရအခုကျတော့ laptop တစ်ခုဝယ်တဲ့360 50 လေးဖြစ်ပေါ်မှာဘောလုံးလေးဆိုရင် 18,800 ဒါဆိုရင် 30,000 ကျော်ဒါဒီကောင် surface ဆိုရင် 23,000 ဟောဗျာ 30,000 ကျော်လောက်ဆိုတော့ဆန့်များခေရီယရနာမြတ်သစ္စာစကားနေနဲ့ဘရားကတ်ဆိုတော့အဲ့ဒီကုံစင်းလုံးချက်ဖို့တော့ set weekend ပဲဘလို့မှကိုမဆောင်ရနိုင်တော့ဘူးလို့ပဲပြောတော့မှာပေါ့ကျန်တဲ့ဘေးရန်တွေတော့မိုးလေသာတွေကောင်းပါစေမိကြီးမလောင်ပါစေနဲ့လက်နဲ့ဘေးဒီအစာအိမ်စာခေါင်းမတဲ့ဘေးဒီကိုယ်စင်းလုံးကြီးသွားတဲ့ဥစ္စာကိုတော့အဲ inflation ကိုတော့ we cannot stop the inflation တော့လုံနိုင်ပါဘူးကဘာမှလည်းတက်တယ်ဘယ်နည်းတော့တက်တာလို့အင်္ဂလန်မှာဘိရှပ်ဖင်မကြီးကားပေါ့ပြ90ပေါ့ဆရာတို့အင်္ဂလန်ဥစ္စာသင်ဖို့သွားတဲ့ခါမှာတော့ပြ90ပြ90တက်သွားတယ် 50 within 50 years မှာ 20% 20% 2% ပေါ့ပြန်စက်တက်တယ်ဒါအင်္ဂလိပ်ဒီနဲ့တော်တော်ကြီးသွားတယ်ပြန်90ကားကိုမြူရဲသွားရင်ဒေါင်းဒေါင်းသွားရင်ပြန်90ပေးရတယ်အဲ့ဒါတော့ဈေးကြီးသွားဘေမာကြီး Queen Elizabeth သူစိတ်မကောင်းသူမသေးခင်ပြန်90တက်ရမလားဆိုပြီးတော့ပြန်လျှော့လို့မရအောင်90ပြန်90ရဲ့ဒီပြန်90တက်သွားတယ်အဲ့လိုတော့ဆိုတော့ဒီဥစ္စာကိုတော့မတန်းနိုင်ဘူးဘယံဆိုတဲ့ဘေးထဲမှာစိတ်ဆင်းရဲခြင်းဘေးကိုဆင်းရဲခြင်းဘေးအဲ့ဒီလိုလက်နဲ့ဘေးဒုဗိကန္တရဘေးတတ်ထန္တရအဲ့ဒီကတ်တီဘလူးဘေးတရေဘေးအဲ့ဒီဘေးတွေတော့ယရနာတုတ်ကတော်ကြတော့ရှင်မင်းရဲ့ယရနာတုတ်ကရှင်မင်းဒီမိုကရေစီရအောင်လုပ်ပေးနေသလားဆိုတော့ကုံစင်းလုံးနဲ့ကြောက်လုပ်ပေးနေလို့မေးလာမှာဆိုလို့ဆိုတော့နိုင်ငံခြားမှာဘေးဓမ္မသင်တော့ဘေးဓမ္မသင်မြန်မာပြည်ဒီမိုကရေစီရမှာပြန်မဖြေနိုင်ဘူးဖြစ်သွားတယ်ဆိုတော့ဘေးဓမ္မသင်လို့သင်တယ်သူကဘေးဓမ္မတက်ရင်ဒီမိုကရေစီရမှာဟာဆိုတော့တော်ဖြေရခက်သွားတယ်မေကုံပဲရမှာလိမ့်မယ်လို့ဖြေရတာပေါ့ဆိုမင်းတို့ဗမာပြည်ဗိဓမာတော်တယ်ဗိဓမာတော်ဒီမိုကရေစီနဲ့ဘလို့ဆက်သွယ်မှုရှိတယ်ဟာပြဿနာလဲအဲ့လိုကောင်တွေရှိသေးတယ်လေကိုကုလကလမေးတဲ့လူတွေရှိသေးတယ်ဒါလို့မေးမှဆွဲလို့ယရဏမြတ်သစ္စာဝစီဖြင့်ဘယကတ်ငိမ့်ကလေးဝေဒာတိဖခင်ယရဏပွင့်လာဘုရောလောကေသမုပ္ပန်တော်ဖခင်ယရဏပဲဘာလို့ယရဏလို့ခေါ်ရလဲစိတ်ဒီကဒမဲကင်စဖခင်ကဒါတရားရှင်းပါလိမ့်လေးစားမြတ်တို့အဲ့လိုယရဏမဲကန်တံမူးချီးတယ်ဒါပြောစရာမလိုဘူးလေကြောက်ခဲတွေပေါ်တယ်စိတ်တွေရှားတာပဲကြောက်ခဲအတုလားမြင်နိုင်ခဲတယ်အတုမရှိဘူးဒုံလဘရခဲတယ်မြင်ရခဲတယ်ရတွေ့ရခဲတယ်အနောမတတ်တပ်ပြိဘောကတမန်လူတွေမသုံးဆောင်နိုင်ဒီဖယားတရားတန်ခါယရနာလေစိနေမြတွေကြောက်တန်ဗရမရတွေကတမန်လူတွေမသုံးနိုင်တယ်လို့ပဲမတုံးတက်တယ်လို့ပဲယရနာလည်းအဲ့တည်းဆက်စိန်ကိုအာဖရိကတွေစတွေ့ခဲ့တာပဲရွှေသူတို့တွေ့ခဲ့တာဒီနေ့ဒီရွှေတနေ့ကိုဟာနေ့စဉ်ပဲဒီနေ့ဒီရွှေတွေ့တော့မယ်နှစ်သိန်းနဲ့အာ250,000 ounce ပဲနေ့စဉ်ရတယ်သူတို့မတုံးတက်ဘူးလေအာဖရိကတွေငတုံးပြီငမဲစိန်လည်းအီဒီခုနလောက်မှာ
စိတ်ကို diamond တို့ atmas adm is atmas တို့လက်တင်တို့ grace တို့ atmas တာ unbreakable မပြိုကွဲဘူးခွဲလို့မရအောင်သူတို့မသိဘူးဩစတြေးလျရောက်ခဲ့တယ်ရွှေထွက်တာသူတို့မသိဘူးတရုတ်တွေယူသွားတယ်မသိရွှေတုံးကြီးခုချိန်ထွက်ကြည့်ရွှေတုံးကြီးနမူနာပြထားတယ်ရွှေမမသိဘူးယန္တနာမမသိတော့တယ်သူများသိတယ်ကောင်ယူသွားတယ်ဒီအာဖရိကန်တွေသူတို့ရွှေထွက်တယ်စိတ်ထွက်သူတို့မသိမသိတော့အမေရိကန်တွေအင်္ဂလိပ်တွေလာလောက်သွားတယ်သူကိုယ်ချမသူတို့သိကြောင်မွေးသက်ထက်တာမသိဘူးဒါယန္တနာဟိုပဲယန္တနာမှမသိတဲ့အခါသိတယ်လို့သုံးသွားတယ်ဗရမင်းငမောက်ကြီးကိုကချင်ငမောက်ကဓာသွေးနေတယ်ဟုတ်မန္လိရလူကသိတော့မင်းတို့မင်းကိုဆက်လိုက်တော့ငမောက်ဗရမင်းလို့ဆရာတော်ဆရာတော်ဘုရားတွေကအိမ်မှာမှောက်ထားတဲ့အဝိရှော်တဲ့ကြောက်ဘုရားတွေငမောက်ဗရမင်းတရားရစေလို့ဆရာတော်ကြီးပြောတယ်လေကျက်တော်ငေငေုတ်သီးတွေရရဏစိန်ကြောက်တွေကိုဇက်တောက်လို့ပစားကျက်တော်ငေုတ်သီးတွေရွှေတွေစိန်တွေဖြစ်အားများပါတယ်အသက်ပြားဒင်းကားတွေထွေခင်းကစားနိုင်ပြီအိမ်မှာအဝိရှောဘုပေါက်ထားတဲ့ကြောက်ပြားကငမောက်ဗရမ ्या တန်တန်ဖြစ်လို့ဆိုတိတ်ကြိုက်တာပေါ့တော့ဆရာရှိရကိုရငယ်ဖုန်းတော်ကြီးတွေစုပေးတာလေဆက်ငမောက်အဲ့ဒီတည်းမဲ့ရရဏကလည်းအနောမတတ်တဲ့ပြိဝောကံတမန်လူတွေမသိဘူးဘုရားရှင်နဲ့တမိရောက်ဖပဲဘုရားရှင်ရရဏမှမသိဘူးတောကဘုရားကဘုရားရှင်ရဲ့ခမီးတော်ပဲသားတော်ကိုသားလို့ဖျားလို့မမြင်မဲနဲ့ရောဘတော်ဖြစ်တဲ့ဒီဝရက်ကိုအာဏာပေးတင်တာဘောအကသာဝကပဲဗာမုဒ္ဒတောရှင်သားဗာမုဒ္ဒမဟုတ်ဘူးတသင်ချင်းနဲ့ကဘာသင်ပါရီဖြစ်ခဲ့တာသူ့ပါရီနဲ့သူရတသင်ချင်းနဲ့ပါကဘာသင်ပါရီဖြစ်ခဲ့တဲ့ရှင်သာရိပုတ္တရာရှင်မောကလံကိုအကသာဝကပေးတာကိုအဖေလုပ်တဲ့ပုဂ္ဂိုလ်ကမနာလို့သူ့သားကိုပေးတယ်ဆိုအမုန်းတရားဖြစ်သွားအဖေကြပါမကူးဝတ်တာဒါမှအနောမတတပြိဝကတမန်လူတွေမသိဘူးတခါတည်းဒက်တွေ့ပါလက်ကနဲ့ဥပကကြီးနဲ့မြတ်စွာဘုရားထိတ်ထိတ်တိုးတာပဲအာကြည့်လိုက်တော့ချောလာရည်လားငတ်ရှင်ရဲ့နဲ့ခုမှဖျားဖြစ်ခါစားတယ်မြတ်စွာဘုရားနည်းနည်းလေးမျိုးစေ့တွေတော့ချလိုက်ရအာရုပ်ကလည်းချောရတာအသားရည်တွေကြည်လိုက်တာပရိယောဒါတော့စောဝိဝန်တော့ငတ်ရှင်ဆရာဘယ်သူလဲငါ့မှမရှိဘူးဆရာမရှိဘူးတဲ့နတ်တိမေအာစရိယောနတ်တိမေသတိတော်ငါနဲ့တူတာမရှိဘူးတဲ့What is your name? ခင်ဗျနာမည်ဘယ်လိုခေါ်လဲ? နာမည်မိတ်ဆက်တာပေါ့. ဒါပထမဆုံးချင်းတယ်လီဖုန်းနံပါတ်တောင်းတာပဲ. လိပ်စာတောင်းတာပဲ. ငါနာမည်အနန္တစိနာ. ဟိုကျွန်တော်နဲ့ကျုံနာမည်ကဥပကပါ. ကိစ္စရှိရင်တယောက်တော့နဲ့ဆက်သွယ်မယ်နော်တဲ့. မေးလို့ရှိရင်ခေါ်လို့ရှိရင်ပြောပြောပါလေ. အနန္တစိနာလို့နာမည်လေးပေးလို့ဇိနာ, ဂျိနာ, သူတို့ခက်ကအဲ့ကဂျိဂျိန်းပေါ့. ဒီနေ့ဂျိန်းပါလားဆိုအဲ့ဒါပဲ. ပါဠိလိုဇိနာ, ကလာကလာသူအိန္ဒိယကဂျိနာ. အဲ့ဒီဂျိနာကိုဂျိန်းလို့ဂျာနစ်စ်မ်ဆိုပြီးတော့ကျင်းကနေပြီးအစံနဲ့ပေါင်းတော့ Jainism Buddha plus is in Buddhism Communist plus is in Communism Social plus is in Socialism ဖြစ်သွား Ego plus Egoism ဖြစ်သွားဆရာဂျင်းဂျင်းရဂျိနာအဂျင်းကနေပြီး is in Jainism လို့ဖြစ်သွားဂျင်းဝါရဆိုဂျိနာဟေးခေါလောက်တယ်လမ်းလေးနဲ့တိမ်ပြီးလိုက်ခင်ဗျအရင်သွားပါတယ်ငယ်တော့ငယ်တယ်တန်းခင်ဗျအရင်သွားတယ်သူကသူ့ကိုသူရမ်းတာလို့ယူဆတာထိတ်ထိတ်တိုးတာကြုံတိုင်းမကြိုက်ဘူးကြိုက်တိုင်းမလိုက်ဘူးသာသနာနဲ့ကျုံနေတာပဲကျုံနေမကြိုက်ဘူးကြိုက်တိုင်းနဲ့မလိုက်ဘူးထိတ်ထိတ်တွေ့တာပဲမြတ်စွာဘုရားထိတ်ထိတ်တွေ့ရတယ်ပရမသန္တသူမကြိုက်ဘူးနောင်တော်ရဲ့အသက်ကြီးတော်မှာစာပါနဲ့ညာပြီးစာပါကစောင်းလုံးမကစောင်းလုံးမတို့မေတို့တင်လာတော့မြတ်ကျုံလင်းစင်ရင်ပကက်ကဲနဲ့စက်ပါတော့သားရွှေစင်ပြောချောင်းငယ်မာရနဲ့အမေငငယ်ကထုတ်တက်ချပြီးခလေးသားချော့တေးလေးပေါ့ဥပကကမိမကစပါကစောင်းတာအတူယောက်ျားဦးမြတ်ကျိုးလင်းစိင်ပကက်ကဲနဲ့စက်ပါတော့သားရွှေစင်ပြောရောင်းငယ်မာရငယ်ဆရာမင်းပဲလူတွေမှနောက်ဆုံးလည်းဓမ္မနုပ်ပိတ်ခွေးกว่าဘာညာနဲ့ပြောတော့ဘုန်းကြီးလူတွေပြောရမလားဆိုရဟန်းလူတွေပြောမလားစိတ်တူပြီးတော့အနန္တဇိနာရှိသူကအဲ့ကျမှရဟန်းတရားရတွေ့ရတယ်ဒါယရနာပြောတာပါဘုရားရှင်ကိုတော်မြတ်ပွင့်လာတဲ့ကမှာဘာလို့ယရနာထဲရလဲစက်ခုတ်တာပါတုပါဘောမျက်စိအလင်းနေပွင့်မျက်စိတစ်လုံးနှလုံးလုံးဝမရှိဘူးအန်ဒက်စကုကန်းနေမြင်တော့မြင်တယ်ကန်းနေအမေမေးအမေမွေးလိုက်တဲ့ကန်မျက်စိရောရှိတယ်ညံမရှိဘူးအဲ့တော့ကန်းတယ်အန်ဒက်တော့ညံလုံးလုံးတော့မြင်နေတယ်ဒါကြောင့်ပါဠိတော်တွေထဲမှာတရားရပြီးသွားလို့ရှိရင်တပည့်တော်ဘုရားမျက်စိအလင်းကိုစကုံဥဒ္ဓဘာတိညံနာဥဒ္ဓဘာတိပညာဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောဥဒ္ဓဘာတိပြန်မျက်စိပွင့်ပါပြီပွင့်သွားပြီ။ညစ်ပွင့်သွား
လင်းရောင်ရသွားပြီလို့ပြောတာစက္ခုတ္တပါရုဘာဝအာလောကတ္တအာလောကဥရပါတိမြတ်စွာဘုရားပွင့်လာတဲ့အလင်းရောင်ပေးလိုက်တယ်မျက်စိနှလုံးမြင်သွားတယ်ကိုကျိုးပဲကြည့်ရင်ဧကစက္ခုကိုကျိုးသူကျိုးကြည့်တဲ့ဒွိစက္ခုဖြစ်သွားတယ်တန်တရာကောပစ္စုပန်ကိုကြည့်ဒီပစ္စုပန်ဘဝလေးကောင်းဖို့ပဲလှုပ်သွားတယ် This is not Buddhism မဟုတ်ဓမ္မစရိဘလို့ပြပြဆန်ရရင်ပြီးရောတရားတွေဟောရင်ဟောမယ်လှုပ်ရှင်လှုပ်မယ်ဆိုရင်ဒီတစ်ခုလေငါကြောင်ကြီးပြီးဖို့ငါကိုယ်တော်ပြဆန်ရှိဖို့ငါကားတွေစီးဖို့ငါကြောင်နေရဖို့ဆိုတဲ့ It's just only one ဒီတစ်ခုတည်းတပလုံးတမင်ကျိုးမကြည့်ဘူးဆိုတော့တစ်ဖက်မြင်တယ်တစ်ဖက်ထဲမြင်လိုက်ရင်ဧကစက္ခုကဒါဗုဒ္ဓဆင်းမဟုတ်ဘူးနိုင်ငံအတွက်လည်းလုပ်မယ်ကိုယ့်အတွက်လည်းလုပ်မယ်โอเคရချင်းတယ်ကိုယ့်အတွက်ကြီးလုပ်သွားလိုက်တယ်နော်ဗုဒ္ဓဆင်းဗုဒ္ဓစ်ပေပေါ့ဘုရားဘာသာတရားတွေကိုကျင့်သုံးနေပြီးတော့ဒီလိုနိုင်ငံမျိုးဟာဖိုက်တန်းတလောက်တော့တက်လာလို့လိုတယ်ဘာလို့လဲခုနကဧကစက္ခုကကိုကျိုးပဲချိန်ပြီးများတော့ဒါများပါအရှင်းရှင်းလေးတဏှာရဲ့လားမဟုတ်တောင်းဆိုတဆေတော့ဒါ live တွင်လိုက်ပါတယ်အခုဓမ္မစီရောက်နေတာစကင်းလေးလို့ခေါ်တဲ့ right ရေနောင်ထိုင်နိုင်ငံရေနောင်မြို့ရဲ့ဒီရောထဲမှာရောက်နေပါတယ်ပြောပြောလိုက်တယ်ကျွန်တော်ကဘိုးကလေးအမေကဘိုးကလေးဇာတိဒီရောကြီးပဲဒီမောင်ရှင်တို့ဥရှင်ကြီးဆိုတဲ့ကျွန်းလုံးကျွန်းလုံးဒီခုနေ့နေရမျောတိုင်းတည်းရအနည်းဆုံးအသေးဆုံးကအဲ့ဒီငွေဖလားလောက်ရှိတယ်မျောတိုင်းမောင်ရှင်တို့လေဥရှင်ကြီးမောင်မျောသွားခုတ်တာဒီနေ့လိုမရမတော့ဒလုံးလေးတွေသေးသေးလေးပို့ယောက်ျားတစ်ဖက်လိုဟာမျိုးကြီးတွေအဲ့ဒီတော့မရှိတော့ဘူးလေဘမကြီးအဲ့ဒီမှာတောင်ကြီးပေါ်နေဆင်းလိုက်တယ်တွားမယ်ဆိုရင်ဆွမ်းစားမမီလောက်လို့၁၇နှစ်ထိုးနေပြီချင်းပြန်လာတယ်အဲ့လိုဝါသနာပါတယ်ဒီရောထဲမှာဆိုတော့အဲ့တော့နှင်းရှင်ပြလိုက်မယ်မြမရဲ့အတွေးနဲ့အချားနိုင်ငံအတွေးကိုရှင်ပြလိုက်တယ်ဒီလိုပြောလိုက်တဲ့အကြောင်းအရာတွေကိုနိုင်ငံရေးတွေပြောတယ်လို့ဆရာတော်ဖရာကြီးတွေကကြိုက်ချင်မှကြိုက်မယ်အစိုးရအဖွဲ့အစည်းတွေအာဏာပိုင်အဖွဲ့အစည်းတွေသူတို့ကကြိုက်ချင်မှကြိုက်ဒီလိုစကားလုံးတွေကိုမကြိုက်ဘူး So any government said they don't like me မကြိုက်သူတို့ကမကြိုက်ဆိုဖိုးကြီးနဲ့ပတ်သက်တဲ့စကားကိုပဲပြောဖို့အဲ့တော့အဲ့ဒီမှာလည်းထိုင်းမာလေးနှစ်ယောက်ကကားဝင်လို့မရဒီနေရာမှာကားဝင်လို့မရဘူးလို့ပြောထားတယ်ဆရာကုံရုံးဆင်းလျှောက်တော့ဆို GS နဲ့ ecosystem နဲ့ပြည့်စုံမှဆိုလို့ကားမောင်းလိုက်မယ်အမိုက်တစ်ခုချမယ်အဲ့ဒီကားရဲ့ vibration တွေတရိဆန်တွေပြေးမယ်တော့ဘယ်တော့မှကားဝင်လို့မရ It's a national park ဒီမှာဒီတိုင်းမှာဆိုကားဝင်လို့မရဘူးသူကားတစ်စင်းဝင်တော့ကျွန်တော်ကသွားမိတဲ့ time why ငါတို့ကားကြတော့ no interview လေမိမလို့ဝင်တယ်လေဒါလူခွင့်မိတာအဲ့ဒါရှင်းပြတယ်တို့ကငါတို့ဝင်နေစံငါတို့ကငားလေးတွေသွားလှုပ်မှမလို့ကားပေါ်မှာပစ္စည်းတွေအပြည့်ပါလို့ဝင်တာဟော reasonable ဖြစ်သွားတယ်မယုံလိုက်ခဲ့ကြီးလိုက်သွားတယ်ကျွန်တော်နဲ့ထိုင်းမာလေးနှစ်ယောက်အင်းစနေနေရတဲ့ရာရှိမှာနေနေရတဲ့ထိုင်းကောင်လေးစကားပြန်နေဘာလို့သူတို့ဝင်လဲငါတို့ကပစ္စည်းလှုပ်မှမလို့ဝင်တာလူကိစ္စရှိလို့ဝင်တာအကြည့်ကြီးပဲပုံနေနားတော့နော်ကိုရွှေမြန်မာတွေအဲသူတို့နဲ့တူလိုက်သွားတာဒါမင်းနဲ့ပြေးတဲ့နေ့ရက်ကမှ2 days ago နေ့ရက်ကမှလိုက်သွားပြီးတော့မှဘာဆိုခယူလေးဆိုမှဆိုဓာတ်ပုံရိုက်ခဲ့တယ်ခယူလေးတွေအဲ့ဒီခယူဘယ်ရလာလဲဒါဆိုသဘောပေါက်တယ်တကားတို့ဘယ်ရလာလဲအဲ့ဒီခယူဘယ်ရလာလဲဗမာဘောအဲ့တော့မြန်မာကရောင်းစားတယ်ဆိုမြန်မာကနွားကိုတက်ဖို့ရောင်းတယ် तू ကလွတ်တယ်ဘယ်သူကကုသိုလ်ကြီးနေလဲဒါပြန်ဘာလို့ပမာဆင်းရလဲဘာလို့နောက်ကျမမင်းနေတော့လေအဲ့ဒီခုလေးအများကြီးခုလေးအဲ့ဒါအဲ့ခုနကမှဟိုပမာပြည်ကနေပြီးတော့ဝယ်လိုက်တာကျွန်တော်ဘယ်လိုတကောင်ဘတ်3-4ပတ်တော့ဖန်နဲ့ချီတဲ့အကောင်လေးတွေဒီတော့တွေကိုအဲ့ဒါသွန်ချတယ်ဓာတ်ပုံရိုက်ထားလိုက်တယ်ဆိုကြကြတော့ဓမေစရိယပြောအဲ့လိုမဝေမမဲ့ကောင်နဲ့ဓဘုံကြီးဆောင်အဲ့တော့တေချာရလက်လက်လေးမတင်လိုက်တဲ့အကောင်မလေးကအဲ့ဒါအဲ့သူတို့ရှိမှမရှိဘူးထိုင်းမှမရှိဘူးမြမပင်လေကပဲရှိတော့မြမကကုန်လေကခယူတွေရောင်းတာချက်သက်လောက်ရောင်းဝယ်ပြီးတော့အဲ့ဓာတွေအဲ့ဒီဒီရောတွေကိုလွတ်တယ်ဒီကောင်နေရှိရင် GS နဲ့ဒီထိန်းတာထိန်းသိမ်းတာဖြစ်ချင်းကြောင့်တစ်ပင်လေးနဲ့တတ်တော်နဲ့လိုက်လျောညီထွေးအောင်ကနန်းတွေအကုန်ဝယ်တယ်အရှင်လက်လက်လွတ်တယ်ကိုကိုတိုင်းဓာတ်ပုံရတယ်ရောနဲ့မင်းမလွတ်ပါအောင်ဆိုဆရာတော်မအဲ့ဓာတွေအကုန်လုံးဒီတဘုံကိုသိန်းနဲ့ဒေါ်လာဘာလဲဒေါ်လာထောင်နဲ့တောင်းနဲ့ချီရာကိုတို့ကပတ်စံရကိုရောင်းစားတယ်တို့ကသေသေရှင်ရှင်အဲ့ဒီကောင်တွေတို့ကဖန်ရတယ်သူတို့ကပင်လေတဲ့ပြန်လွတ်တယ် So very different ideas. I mean, why? ညီမတို့ဘာလို့ဒီလိုဆင်းရဲဆိုမမေးနဲ့တော့မမေးမေးစရာမရှိတော့ဖြစ်မရှိတော့ဆိုတော့အဲ့ဒီတပင်းတွေအကုန်လုံးသူတို့အကုန်ထိမ့်သိမ့်နေကိုတို့ကခုတ်ပြီးတော့အဲ့ဒါဆရာတော်ကပြောလိုက်ပါတယ်အခုဓမ္မစီဆရာတော်အာပချိုင်လေးဆိုတဲ့နေရာမှာရောက်နေပါတယ်ကြောပေးလိုက်တယ်ကျွန်တော်ကြောပေးတဲ့နေရာဒီထိုင်းနိုင်ငံဖြစ်ပါတယ်မြန်မာမူရတဲ့နေရာဒီမြန်မာနိုင်ငံကောက်ပေါင်းဖြစ်ပါတယ်လွန်ခဲ့တဲ့နှစ်ပေါင်းတော်တော်မြင့်စောစောတော့က time and use free မှာ
စဖတ်ခဲ့ဘူးပါလေအဲ့တော့ကမြန်မာနိုင်ငံကပို့ကွာတပင်းအောင်မှာဟောထိုင်းတွေကမြန်မာကိုကြည့်ပြီးတော့ရှင်နေရလေးဒီဇိုင်းကနေပူကျဲထဲမှာစအားသက်50 years 250ကျော်လောက်ခါမှာမြန်မာကဆင်းရဲတဲ့တဲကန်တော်တွေမှာထိုင်းကတပင်းကြီးထဲမှာသူအဲ့လိုကြားလိုက်အခုဆရာတော်တွေက70 70ကျော်ကဒီရန်ကုန်ကိုတစ်ချိန်တရားဟောခဲ့ဘူးပါလေအဲ့ဒီတော့ကကော့သောင်းပဲချမ်းကစိမ့်လို့ထိုင်းပဲချမ်းကတောင်ကုန်းတော့မှာအခုကော့သောင်းကကြုံထိုင်းမဲ့ချမ်းကစိတ်ပါတယ်ဒါလို့ဆိုရင်သဘောပေါက်တော့ဗောဇာဇာဒါကဘလို့ထိမ့်သိမ့်နေဆိုတာ2008ခုနှစ်မှာနိုင်ငံပုံနဲ့ဖြစ်ပါတယ်ထိုင်းနဲ့ထိတယ်ဗမာနဲ့ထိတယ်ဒီနေ့ချိန်ဒီမြန်မာနိုင်ငံနဏဘာမှမထူဘူးထိုင်းနိုင်ငံကကော့စမွေကိုသွားလိုက်ပါတယ်ကိုယ်တိုင်ရေတဲ့ဆင်လိုက်တယ်ခလေးလေးတွေကြောက်ချင်မှတွေကဒီရောတော့ဒီရောတွေကိုလက်မှုဝင်လို့အဲ့လိုမျိုးရေရောတော့ပေါက်တဲ့ဆင်ခလေးလေးတွေဆင်းတာကော့စမွေမှာစရက်ထာနေအဲ့ဒီမှာခလေးတွေအကုန်လုံးဆင်းတယ်ဆင်းပြီးတော့တက်ပင်ဆိုင်အကောင်တီဗီဖန်တီဗီကဘယင်ကိုတန်းကြည့်တယ်အဲ့ခရီးရေထဲကိုဆင်းပြီးတော့ငုတ်ပြီးတော့စိုက်ငန်းနဲ့လောက်ကြတော့အဲ့ဒီကောင်ကအပင်ထဲပေါက်လာတယ်ဒုတိယတစ်ချိန်အဲ့တိုင်းမိုးနဲ့ဂါဗနာတွေဆင်းပြီးအဲ့ဒီခလေးတွေနဲ့ရေထဲမှာဖျောင်းနေလေးတွေဆူတောင်းပြီးတော့မှဟာဘမမတစ်ချိန်မှမတွေ့ဘူးလေဆင်းစားလို့ပြောတော့မကြိုက်တော့ဘူးလေဆိုတော့ဒါအောက်ခြေကိုဆင်းကြည့်တဲ့ဆရာတော်မျိုးတွေဒီဆရာဓမေစီတွေကအဲ့ဒီရေထဲကိုကိုယ်တိုင်ဆင်းပြီးတော့သူတို့ဘာလို့လဲဆိုတော့ရေငုတ်ပြီးတော့တက်ပင်ထဲစိုက်အကောင်လေးတွေကိုပတ်စံပြီးတော့လူတိုင်းလူတိုင်းကြောင်းသားတဲ့မျိုးပုံနဲ့ရော့ခရုငါးကောင်ခဏဆင်းအဲ့လိုဒီပင်လေးတွေကိုလွတ်တယ်ဒါဆိုရင်တရားတွေခေါ်လိုက်ရတာမေတ္တာတုတ်တွေရွတ်လိုက်ရတာကရုဏာတရားတွေပြောလိုက်ရတာမုဒိတာတရားတွေခေါ်လိုက်ရတာထိုင်လိုက်ရတဲ့တရားတွေခလူလိုက်ရတဲ့ pride ပြောလိုက်တဲ့ pride ထိုင်နိုင်မှာ pride တစ်သိန်းမှမရှိဘူးလှုပ်လိုက်တဲ့နာယေကုံယူတွေပြောလိုက်တဲ့ pride တွေအဲ့ဒီလိုတကယ်လုပ်ပါအခုလဲအဲ့ဒီလိုရေတပင်အကုန်လုံးတန်းဆိုင်အဲ့ဒါကြီးကဘလောက်လောက်ကြီးနေဆိုတော့တောင်းကလာမျိုးနဲ့တချမ်းလောက်ဖြစ်နေပါလေဒီရိုးကြီးကတွက်ချစ်လိုက်ပါပတ်ချိုင်းလေးပတ်ချိုင်းလေးလို့ခေါ်ပါအဲ့ဒါတော့အကြီးအကြီးကြီးတော့ရင်ဘုရောမရှိပါဘူးဒါမြတ်တရားအဲ့ဒါပါပဲဘုရားဘာသာဆိုဒီမှာဟိုဘက်ဒီဘက်ကြီးတယ်ဒီနေ့တဘောအဲ့ကိုမကြည့်ဘဲနဲ့ဓမေစီတို့ကိုယ်ကွယ်ပြီးနောင်လာမဲ့ the future plan ပေါ့ကိုတို့လူငယ်တွေကိုတို့ကိုတော်လေးတွေနောင်အနာဂတ်ကိုဘလို့ကြည့်မလဲကြည့်အောင်စဉ်းစားတယ်ကိုဘဝထူတယ်မစဉ်းစားဘူးဒွိစကုကကိုမိသားဆိုကိုဘဝကိုပဲစဉ်းစားရင်ဧကစကုကလုံးဝမစဉ်းစားမဲ့ကျန်တဲ့ကောင်အန္တဒါကောင်ကအန္တဆိုတော့မြတ်စွာဘုရားကဒွိစကုကမျက်လုံးနှလုံးရှိနေတာအတ္တဟိတကောပရဟိတကောကြည့်မယ်ပစ္စုပန်ကောအတိတ်ကောကြည့်မယ်ဒီပစ္စုံဘဝကဘဝမှာကိုဘာဖြစ်ဖြစ်ပြီးရောလို့ဆိုတာကြည့်ရင်းသည်ဧကစကုကပုံကိုလို့ဆိုရတယ်ဒါကိုရစင်းကသွားတာပါဘုရားတရားကသွားတာပါပစ္စုပန်ကိုတမလွန်ကိုကြည့်မယ်မိမိရောသူများကိုကြည့်မယ်အတ္တဟိတကိုပရိတ္တကိုကြည့်မယ်အဲ့ဒါဆိုလို့ရှိရင်တော့ဒီစကုကဆိုပါတယ်တော့ဒါကြောင့်မလို့စကုတ္တပါတုဘာဝအဲ့ဒီမျက်စိနှလုံးထင်ရှားအောင်လုပ်ပေးတယ်အလောကတ္တပါတုဘာဝဉာဏ်လင်းကိုထင်ရှားအောင်လုပ်ပေးတယ်စိတ်တန်လန်းတယ်ဒါကြောင့်မျက်စိတော်ဘုရားရဲ့အရိယောမက်ကောဆိုတဲ့မက်ကဆိုတဲ့စကလုံးကိုလန်းလို့တမန်ပြန်လိုက်အဲ့ဒီလန်းသည်ရောက်အောင်သွားမယ်ဒါပြန်အသွားပြန်ရှိခဏခဏဓမေစီဒီကြောင်းတက်မယ်အိမ်ပြန်လာမယ်အဲ့လမ်းကြီးမှာဘာအန်တယ်မှမရှိတော့လဲသွားလိုက်ပြင်လိုက်နေမဆုံးဖြစ်နေတယ်။နတ်ပြည်သွားမယ်ဒီနေ့အဲကစီရမြသိနေတဲ့ဓမ္မယုံမဖို့တရားနာတာရင်ရောက်တော့အရှိန်ကုန်ပြန်ဆင်းမယ်လူတော်၎င်းတိရိစ္ဆာန်တော်၎င်းအခုပြန်ဖြစ်ပြန်သွားပြန်ဆင်းအတက်အဆင်းနေနဲ့အဲ့ဒီလိုရှိခုနကတော့မဲ့ခင်ဆိုတဲ့လမ်းကတော့နိဗ္ဗာန်ကိုတစ်ချိန်ရောက်ပြီးအဲ့ဒီသောတပတိပွန်ပုဂ္ဂိုလ်ကနောက်တစ်ချိန်အဲ့လမ်းလျှောက်ဆရာမလို့တကယ်တမ်းပြည့်ပြည့်ရှောက်မယ်အနာဂံအတွက်ရှောက်မယ်အထက်တမဲ့ရှောက်ပြန်ပြီးတော့မရှောက်ပါဘူးကျန်တဲ့ဒါနလန်းသီလလန်းဇန်လန်းမြတ်တိပရမဏညရတဲ့ဒုရိယဇန်ဇန်ကွယ်သွားတယ်ပြန် तू อ่ะအဲ့လိုတော့ဇာနမကတမာရိလန်းဒီအရိယာအထင်ကြီးကောမကောဆိုတဲ့လမ်းကိုတစ်ထောမြတ်တယ်မေကန်နလန်းလို့တဲ့အထင်ကြီးကောအင်္ဂါ၈၀နဲ့ပြည့်စုံတော့မေကောလန်းကြီးဒီတစ်ထောမြတ်တယ်လို့ဓမ္မမြတ်တယ်ဆိုတာယရဏမြတ်ပေါ့သတ္တစ္ဆန်နဲ့သတ္တရောဘာသာသစ္စာအမှန်တရားတွေအများကြီးရှိခုနပြောပြီဝစီသစ္စာဒါရှိတယ်ဝစီသစ္စာရှိတယ်ရှိတယ်ရှိတယ်ဝစီသစ္စာရှိတယ်သစ္စာဆိုတာရှိတယ်သစ္စာဆိုတယ်မသစ္စာဆိုပြဝစီသစ္စာသူနာတာမများများစိတ်တည်တယ်ပုံမှာလင်မယားနှစ်ယောက်ယသိဤရှိကိုသွားပြီးတော့သွားတယ်နှစ်ခုပဲပြောလိုက်ပါမယ်ခလေးလေးဂျင်ပေါက်လိုက်တယ်ကျွတ်ထွင်းနဲ့ဝင်သွားတယ်ကျွတ်တဲ့သွားနေတော့မွေကဲ့ကလေးရဲ့မွေခဲပြီဟုတ်ရအရှင်မင်းအားဆေးကုပါဆိုတော့ငါဆေးမကုတာဘူးတဲ့ပုံရသေးတယ်ဆေးမကုတာရင်တစ္ဆာပြုတ်ရတစ္ဆာပြုတ်တယ်လေ
ရသေးစားဝပီးရဲခုနှစ်ရက်ပဲပြောတယ်တဲ့ပြင်းလို့ဘုန်းကြီးတို့ကလုတ်ပင်စားတော့မှဆိုလို့ခဏနေနေလှုပ်လာယောက်ျားကတခါသစ္စာဆိုတယ်လေငါကလည်းမိမကတာဒီဘုန်းကြီးဥက္ကောသံဃာကိုကြည်ညိုလို့ငါဆွန်းလောင်းနေတာဟင်အလှူရဘုန်းကြီးဒီမကြည်ညိုပါဘူးခဏလက်တွေလှုပ်လာအမေလှုပ်တဲ့ဘုရားသစ္စာသူတို့ပြောတဲ့စကားတွေအကုန်လုံးအမှန်တွေပဲဓမ္မစရိဆရာတော်ခုနှစ်ရက်ပဲပြောတယ်ကျန်တဲ့ရက်မှာလေလူလည်းမပြတ်ချင်ဘူးမိမလည်းမပြတ်ချင်ဘူးအလုပ်လည်းလုပ်မကျွေးချင်ဘူးပြင်းလို့ဝတ်တာကွာ तू မှန်မှန်ကန်ကန်ပြောတာပဲ तू ပြောတဲ့ချက်လက်တည်း तू တသက်လုံးနှိပ်ဝတ်ထားတယ်ဟိုဘုန်းကြီးကလည်းဟိုစကားကလည်း तू မိမကိုကြည်ညိုလို့အဲဒီဥပဒါလာကိုကြည်ညိုတာဒါကမကြည်ညိုဘူးခလေးကလှုပ်လာတယ်အမေကလည်းတစ္ဆာဆိုတယ်ကျမကလည်းအာမိမတွေကဖေးစားလို့အဲဒီပုံသားယူဒဇက်မှမချစ်ဘူးခလေးကထထိုင်တယ်လေသုံးအောင်လုံးစကားတွေဒီတစ္ဆာစကားတွေပါလေဒါဝစီတစ္ဆာလို့ဆိုပါလေဆရာပြောဝစီတစ္ဆာပါပရမတ္တတစ္ဆာနိဗ္ဗာန်ပေါ့ဒိဋ္ဌိကိုလည်းတစ္ဆာလို့ပြောပါတယ်အဲသမာဟောဝါစာသမာအဲ့ဒီမှာလာတဲ့ဘုရတိစတသိက်ကိုလည်းတစ္ဆာလို့ပြောတာရှိတယ်တစ္ဆာလေးပါလည်းတစ္ဆာလို့ပြောတာရှိတယ်ခြေတော်သုဝနာသမာအများကြီးတင့်သွားတယ်အဲ့ဒီနဲ့တစ္ဆာဝစီနာယေရှုကြီးပြောနေပါတယ်သုဝနာသမာအများကြီးတင့်တယ်အဖေဒီအမေဒီတစ္ဆာဆိုတယ်အတူတူပဲငါတို့ရဲ့သားလေးဒီအရန်သုဝနာသမာယေတာမသည်ရည်နာသစ္စေနာဓမ္မစာရီငါတို့သားလေးရလေဓမ္မစာရီတရားကျင့်ပါလေဓမ္မစာရီအိမ်လုံးပြူမေထုံရှောင်းနေတစ္ဆာဝါဒီမှန်တာပြောတယ်မာတာပီတုဘာရောမိဘတွေရဲ့တောင်းကိုထမ်းဆောင်နေပါတယ်လူကြီးသူမစစ်ထက်ပစာကြီးကိုလူကြီးသူမတွေကိုယူသေးပါတယ်အေဒင်နာတစ္ဆာဝဇဉ်အဲ့တစ္ဆာစကားကြောင့်ဝိသံသမတ်တခင်ရတုငါတို့ရဲ့သားလေးအစ်ကင်းပါစေသည်လို့ခလေးကရှင်နေကောင်းပါလက်တွေချေလှုပ်လာအဖေရောမယောတစ္ဆာပြုတာအဲ့ဒီကြောင့်မဟုတ်ဘုဒ္ဓတော်ရည်နဲ့သမီးရသူလဲသူ့မောင်တော်ခဲ့ဘူးတဲ့ကလေးသူချစ်တယ်သူသစ္စာဆိုတဲ့ရှင်ရင်းလေးသူနေတဲ့ဂန္ဓမဂန္ဓမရဏတောင်မှာပန်းဝင်နေအများကြီးရှိပါတယ်တဲ့ပန်းဝင်နေမှာပန်းဝင်ရှိတယ်ဗာဆန်မင်းမြုပ်အန်းဝင်နေမှာလေပန်းနေရှိပါတယ်အဲ့ဒီပန်းနေမှွေးပါတယ်ဒါပဲသူ့ရဲ့ဂန္ဓမရဏတောင်မှာရှိတဲ့ပန်းနေကအလုံးမှွေးပါတယ်ဟုတ်ဗျာသဗ္ဗေဝနာဂန္ဓမယအဲ့ဒီဂန္ဓမာရဏတောင်ထဲမှာလေတပင်းနေပန်းမင်းနေကြီးပဲရှိတယ်ဂန္ဓမာရဏပါဆိုမှအဲ့ဒီရှိတဲ့အပင်နဲ့ပန်းနေရှိတယ်ရှိတဲ့ပန်းနေပွင့်ပြီးမှွေးပါလေမှန်တယ်ပြီးရင်နမေပြီးရတော့ကောစီအဲ့ဒီသုဏတာမတဲ့ချဲ့မဲ့သူကျမဘူးမရှိပါဘူးခလေးကငုတ်တုထထိုင်ပြီးသွားတယ်ဝစီသစ္စာအဲ့လဲဆိုရင်သုဏတာမရဲ့အဖေဒီ၎င်းသုဏတာမရဲ့အမေဒီ၎င်းပုရုဇဉ်များတာဖြစ်ပါတယ်ခုနသစ္စာဆိုတဲ့ရသေးဤတော်၎င်းပုံနာလည်းများတော့လည်းကောင်းတမန်ပုရုษင်များတာဖြစ်ပါတယ်ပြောပြီနော်သုဏတာမအဖေရဲ့သုဏတာမအမေရဲ့ဒုက္ခလာတို့ပါရိကတို့ဒီပုရုษင်များတာဖြစ်ပါတယ်ဘိုးတော်တွေနဲ့သမီးကလည်းပုရုษင်မတာဖြစ်ပါတယ်ယသိရဲ့ကလေးအဖေရဲ့ပုံနာကြီးရဲ့ပုံလေးမကြီးသူတို့ကဒီပုရုษင် they are ordinary people သူတမန်ပုဂ္ဂိုလ်ဆိုရင်အရှင်အနာဒီအရိယာမြတ်စွာဘုရားရှင်ရရဏတုခေါ်တဲ့ဗုဒ္ဓရဏမြတ်အရိယသံဃာကျန်တဲ့ယန္တာ900ဆိုရင်ယန္တာ900များသည့်အရိယယန္တာတွေရှင်အနန္ဒာကလည်းသစ္စာပြုတဲ့အရိယမြတ်စွာဘုရားဆိုရင်ဒီယရဏတုတ်စွန့်မယ်မစွန့်ဘူးဆိုတာကွက်ကူတာရတော့ရတော့စဉ်းစားလောက်စဉ်းစားနိုင်လောက်ခုနပြောခဲ့ပြီခုန6ဦးဒီပါတယ်လေပုရုษင်များဖြစ်တယ်နတ်သမီးဒီကောဒုက္ကလပါရိကအလောင်းတော်များပုရုษင်ပြီးရင်ယသိရဲ့ပုံလေးမှပုံလင်မယားရဲ့အလုံး6ဦးဒီပါတယ်လေသစ္စာတရားသစ္စာကျူတာတဏိပကအပရဏတဏိပါရအဝဇနမာတာပိတ္တဆနေခန္ဓာဇာတဝေဒပရိကမချဲ့တဲ့ဘာသာနဲ့ပြုလေတဏိပကအပရဏအတော်မှန်ရှိတယ်မပြန့်နိုင်ဘူးတဲ့ဘုံငုံလေးရတဏိပါရအဝဇနခြေထောက်ရှိတယ်လက်မလျှောက်နိုင်ဘူးတဲ့မာတာပိတ္တဆနေခန္ဓာအမေဖေတရှိတယ်ငါ့ကိုဆွန့်သွားတယ်ဇာတဝေဒပရိကမမီးငိမ့်ပါလေတည်းတိရစ္ဆာန်လေးလေသူပြောတာမှန်မှန်လေးသူ့မှာအတော်မှန်ရှိတယ်မပြန့်နိုင်သေးလို့ခြေထောက်ရှိတယ်လမ်းမလျှောက်နိုင်သေးဘူးအမေပဲရှိတယ်စွန့်သွားတယ် I have wings but I cannot fly so I have legs but I can't walk လမ်းမလျှောက်နိုင်ဘူး I have the parents they left me သုံးဖို့လည်းပဲကြိုက်တဲ့ဘာသာနဲ့ဆိုကလားပဲပြောပြောတရုတ်ပဲပြောပြောကိုရီးယားလိုဆိုဆိုအင်္ဂလိပ်ဆိုလိုထိုင်းလိုပြောပြောမှန်ဖို့ပဲလို့သူ့မှာအတော်မှန်နေရှိတယ်မပြန့်နိုင်ဘူးခြေထောက်ရှိတယ်လမ်းမလျှောက်နိုင်ဘူးအမေပဲရှိတယ်စွန့်သွားတယ် so take away from fire me သွားတာပဲမြင်းငေါ့တာပဲဒါပြင်ငုံမင်းလေးရတောင်းတရာမီအတ္တနာနာပြီဇာနာမီသင်္ဆေဆာဧကပဏ္ဏံပြီခိသိတံငါသည်ငါမန်သိတဲ့အစာပြီ
သိသက်စီလို့သောစိတ္တနဲ့ဘယ်ငါးတကောင်မှမငင်းသေးဘူးလို့ငြိမ်မင်းကအေဒီနာသစ္စာဝိဇ္ဇနာပစ္ဆုံတော့အဘိဓိဟောဗျာငြိမ်မင်းလေယတောဟံသရာမိအတ္တနာနာမိဇာနာမိသင်္ဆေဧကပဏ္ဏမိဟိသိတံသူဒီတဲ့ဘယ်တ ত্ত্ব ဝါလေးတကောင်မှ तू မငင်းသေးဘူးတော့ငါ့ရဲ့ငါးတွေကိုကြီးကန်းနေလင်းတာတွေလရတွေတိမ့်နေစားနေတဲ့အနေပြောမိုးရွာပါစေသည်လို့ငြိမ်မင်းကသစ္စာဆိုတယ်အေဒီနာသစ္စာဝိဇ္ဇနာပစ္ဆုံတော့ဖိတ်တယ်ရွာတယ်ဆင်ငြိမ်မင်းစီတော့လည်းကောင်းငုံမင်းတော်လည်းကောင်းခုနအရာများသည်တန်တန်လူသားများဖြစ်ပါတယ်။ဤယရဏတုံမှာအရှင်အနန္ဒာဖေးယုတ်သူပထမသစ္စာစုပြု။ပြီးရင်တော့ဖေးယုတ်ရဲ့ရဟန္တာ900မြတ်စွာဘုရားခொနှစ်တိတိရွတ်တော်မူပါတယ်။ဒီလိုဆိုရင်ဤယရဏတုံမှာလာတဲ့ယရဏမြတ်သည်ခုနကပြောပြီးယရဏမြတ်သစ္စာဝစီနှင့်ဘယကငိမ့်ကြီးသည်ဝေသာလီလို့ယရဏကြောင့်ပြောပါပြီ။ဆရာတော်ဆိုတော့ဓမ္မကလည်းဟောဗျာဓမ္မနဲ့တရားတွေထဲမှာဝိရာကောရာကကင်းတဲ့အသွာကင်းတဲ့နိဗ္ဗာန်ဒီတထောမြတ်တယ်သစ္စာနဲ့စတုရောပဒသစ္စာတရားသစ္စာပြောလိုက်တဲ့ဂုဏတော်ကငញ្ញမင်းပိကယတ္တောဟံတရာမိအတ္တနနာဘိဇန္နာမိသစ္စာဆိုတဲ့စကလုံးအရှိကြီးတန်တိပက္ခအပရဏတန်တိပါရာအဝဇနာမာတာပိဒသနိခန္ဓစကလုံးအရှိကြီးငါရဲ့သားလေးသူမနာတာမသည်သစ္စာဝါရီဓမ္မစာရီဓမ္မစာရီဆိုရအရှိကြီးစလုံးလေး၄ယောက်မှရှိတဲ့ဒုက္ခသမုဒယနိရောဓမကအဲ့ဒီစတုရောပဒပုတ်လေး၄ပုတ်ရှိတဲ့သစ္စာတရားကအရိယသစ္စာဖြစ်ခြင်းကြောင့်အမျက်ဆုံးပါဘာလို့လဲဒုက္ခကိုပန်းချသိခြင်းသမုဒယကိုပယ်နိုင်ခြင်းနိရောဓကိုမျက်မှောက်ပြုခြင်းမကကိုပွားခြင်းဆိုတဲ့လုပ်ငန်း၄ရက်နဲ့များတကယ်ကပ်ညီသွားရင်အဲ့ဒီ၄ခုကစွန့်ပါတယ်ဒါကြောင့်မလို့မြတ်ပါတယ်သစ္စာနဲ့စတုရောပဒဝိရာဂောတ္တောဓမ္မံတရားဤအလုံးထဲမှာတော့ပရမတ္ထသစ္စာပြည့်တဲ့နိဗ္ဗာန်ကအမျက်ဆုံးပဲဒွိဗရဏံစသကုမာခြေနှချောင်းတတ်တော်ထဲမှာတော့မြတ်စွာဘုရားသကု၅ပါးဘုရားသကုဓမ္မသကုမာတ္တသကုဒေဝသကုတမဏသကုတရားရှင်သည်ဝိနည်းများစွာတတ်တော်တွေကိုမျက်လုံးနှလုံးနဲ့ကြည့်ပါတယ်ဟာဘယ်သူကဘယ်နှလုံးနဲ့ကြည့်လို့လဲလို့မေးစရာရှိပါတယ်ဟုတ်ဘူးအာတယံဥဒယဉာဏ်နဲ့အိန္ဒရိယပရောပရိယတိဉာဏ်လို့ဆိုရတယ်အဲ့ဒီအာတယံဥဒယဉာဏ်ဆိုတာဘုရားရဲ့မျက်လုံးပဲတတ္တဝါတရားကိုတရားဟောတော်မယ်ဆိုရင်အတွင်းသဘောကိုကြည့်လိုက်သူ့အတွင်းသဘောဘယ်လိုရှိလဲအိန္ဒြိယပရောပရိယတိအိန္ဒြိနုဒလားယင်ဒလားဟောတော်အစဉ်ပြေလားတတ္တတရားထက်နေသလားပညာတရားထက်နေလားဝရိယထက်နေလားအဲ့ဒါသိတယ်ဒီဝိဝဂလိကတရားတတ္တတရားထက်နေတာတရားတရားကိုရှော့မှရမယ်သိချက်တယ်တော့အမေတော်တယ်လားအသင်ပေးခဲ့တာလားဟဲ့ဝက်ကလေးဘုရားဆက်တည်းကလည်းဓမ္မဓမ္မတဏ္ဏမသက်နိုင်လို့မကုန်မစင်ဓမ္မဓမ္မဓမ္မတခေါင်းရင်နဲ့ငါဘုရားနာမခါစားကပြင်မသွားနိုင်တဲ့ဟဲ့ချက်သားငမိတ်သားဝက်ကလေးဣမိနံပုရိကာယနံမြင်လိုက်ပြန်တော့ကြည်ညိုစရာတကယ်မထင်လိုက်ပါနဲ့ဒီလိုပမာမသတိစရာအညိုးပြန်ဖို့ကောင်းတနေ့ဟာမဟုတ်ရုပ်ဆောင်ကဟုတ်ယုံယုံနဲ့ဆွဲလောက်တဲ့ငါဤခန္ဓာကိုယ်ကြီးကိုဒုရှင်သိနေဖို့ပြင်မဥဒင်ကအခါကသပြီးဖူးမြင်ကနေလိုက်ရခြင်းဒီဂိမ်ပါကျိုးရှိရန်ဒီဘယ်သူရေးမှတော့မသိဘူးအမေကငငယ်လေးကလေးကနဲ့သားလေးနှုတ်တယ်တမိဝက်ကလေးတဲ့ဘုရားဆက်တွေကလည်းတပုံတပင်းတဏ္ဏမတက်နိုင်လို့မကုန်မစင်ဟာသားတခါပြန်ကြောက်လေ तू ကသူ့သားကိုပြောချင်လို့နောက်3လျက်ဆိုသွားတော့မယ်နတ်စမကဖိုးစတယ်အရှင်ဘုရားတဲ့မနေ့တယောက်နေ့တယောက်ညတယောက်ထားတာကိုတကယ်တမ်းအရှင်ဘုရားတဲ့အရှင်ဘုရားမိခေါင်းကလေးနေပြောနေပြီတဲ့လာကြည့်ပေါ့ဟာတရားဝပြီးအိမ်ပြေးရတာဘာများဖြစ်လဲတရားငါမိတရားများမိတ်ပြီလားဖတ်စီဖတ်စီနဲ့ဆိုးနေအော်ဟိုကြမှာကိုဆူတာလေးကျင်းနေလို့ဒါနကလည်းတခါအမေသူ့ရဲ့တရားတော့ဒါနကလည်းတခါတလေသီလကလည်းဓမ္မရာအချီမညီမြတဲ့ရံရံတွေကိုကျင့်သိက္ခာစိတ်ဆွဲရတဲ့ဖြင့်တဏ္ဍတိုက်ပွဲတွေစရာတိုက်ပွဲတွေမှာအခါကသိခဲ့ရရအခါကနာခဲ့ရတဲ့ဘဝတွေကျွန်တော်ကတပိုက်ကျင်းနေတော့ तू ကသင်္ကန်လေးကိုသူ့သားကိုပြောချင်လို့အဲ့ဒါရင်ပြောပါဆိုတော့ဆရာမအဲ့ဒါလိုက်ရေးပါဆိုတော့ဒါနကလည်းတခါတလေဘာလျှောက်ခွဲပေါ့နတ်မအသိဘူးလေဒါနကလည်းတခါတလေသီလကလည်းဓမ္မတာအချီမညီမြတဲ့ရံရံတွေကိုချစ်သိကစိတ်ဆွဲရသဖြင့်တဏ္ဍတိုက်ပွဲတွေဇေယတိုက်ပွဲတွေမှာအခါကသိခဲ့ကြအဲ့ဒါလေးအဲ့ဒါလေးကိုကျွန်ုပ်ကတခုကျင်းနေတာကို तू ကတရားနာတော့ဟိုကလေးဖားသားလေးတခုကျင်းနေတယ်အဲ့ဒါလေးကိုပြောခဲ့ခြင်းကိုပြောတာကိုဩကြည့်လိုက်တော့မဟာဒါတရားတောင်ဟာသူ့တရားတောင်ဟာလို့အဲ့လိုပဲရှိသေးတယ်နော်အဲ့ဒါဆိုတော့ဘောကလေးတရားတရားတွေတားချက်တယ်အင်းမနာပူရိကာယနာမြင်လိုက်ပြန်တော့ကြည်ညိုစရာတကယ်မထင်လိုက်ပါနဲ့ဒီလိုပမာမတရီစင်ကညိုပြန်အပုတ်ကောင်တနေဟာမဟုတ်
有少啊好样样那水老的那一看那过去后都先生那不便嘛我听了看大鱼不明啊你来呀这里都得了的呀这里得了的呀笑回来我的呀趁你的不够我到那高的我的呀笑啊所以那里路线那个清奶奶念到培养妈妈是个这么妈妈是个哎我那里呀 appropriate 念到是苦的关哎，你潮汕那边到地里没在地里那个，十八都没给那新郎供暖的，哦，潮汕那个十八的新郎呀，高那的那个十八，没高那供的潮汕那边去，咋？所以，这点样的难在哪个？潮汕那边到地里的，潮汕那边到地里的新郎，那你潮汕那边地里个十八都没给那新郎人，冷的话喽，他讲么喽？你说的时候面貌漂亮的地方没跟十八个面的蛋嘎嘎哦啥叫米啥叫蛋嘎这蛋嘎不能面的蛋嘎比蛋嘎嘎来呗过九十万千人阿片的准备这里小路过过地下的片间你这里不要不要不要地里路不要路的地八万人路个路路年间多了八万人路个路路孤独也多了来你们看你说不要现在黑的西瓜枪那个波的那片水的爱的救美了我你不能拿大的所以不然说的这个龙我培养说的这个龙那没有办法了 do and do 大家听别你还能买别别呢那时候我们要先把听别的 the Buddha he taught me this is a do this is a do 大家都大家都那个阿古都 do 古都 do 所以 do and do 没听别的 do 了 he 他的 do 爱他的 do Siva me mimi turba siva chana phe me kudo ya me acho shi me do acho me shi ho tu mya de me acho mi ma pyo ne bo tu telephone ni ko lo le computer ri kai na ne mon 20 jo da ba telephone no ma kai tha ba computer telephone pa de lu mya ne ti lo pei da mya phone me telephone number pe shi u pyo da pi ba sat le ma sat ai yo so telephone ma shi u pyo ma shi le ma de ga le ma shi so computer ro computer twa li ya yu ba telephone ma shi ga dukha ta nyin no哎，电话都卡，伢以前什么碰面没来，恁个干巴恁个那离得就老多个了。哎，电话不来，哎，都啥的钱呀？过路一点钱别多。现在那加美罗、美加罗的，都那电话里边的标准就，电话没事，地过路塞，没那加没事。那时候电话，企业都卡的，第一屏幕 ，Facebook 的，哎，第二屏的别多。电话里悠悠的，路路塞多些 ，communication 也麻烦的，交比，没事没钱的还是骗了。他们看到 TV 大，标准也没录到的。那么弟弟哩，我写了呢，都是教我弟的。哎，买点嘛的也好嘞，我这个嘛呢嘛讲讲呢，先比讲讲好了，讲讲呢，你第一，谁的对面要你，我也讲多没，对面这里写的话，多讲讲，我也讲没好，哎，都来的。啊，我参加他妈单修，我写了的，对面写的话，我单修写，没漏的，不嘛漏得多嘞，漏偏漏的呢，得多嘞，不如不嘛，别人他妈都没修，对面这里写的我单修写，啊，对哟，我话说，他我计划这个龙啊。这个龙虽然话，其他话人呢，你比如都落后的。哎，那我对吧？其他话人你比如，那哎，老土的呀个，哎，各级都嘛呢，标标多，虽然都标的。哎，那你比如各级都嘛是这个就来的，我从别的那拉，我讨论也拉扯的。那这看嘛，路么好路，虽然你比如啊，各级都嘛路好走，这一路溜达的，不嘛你嘛的呀？好没呢？哎，那九幺单单六六十多一笔收入，高么子话都没差人呢？马云呢，人我都差了嘛？妈的啊！所以说，这哪来信的呀？啊，看到第一条在 Facebook 的，这都是假的呀。
တကယ်တမ်းကဒါတယ်လီဖုန်းတွေဒီလူသက်သွေးပစ္စည်းတွေကောင်းပါတယ်တို့သူခင့်နဲ့သူပေါ်လာ communication အတွက်ဆက်တက်တို့ age တွေခင့်တွေပရမကျောက်ခင့် stone age ကျောက်ကကြေးခင့်ဖြစ်တဲ့ sub bronze age စကောပါရီဂျီနီဂျီဝါပြီးတော့ end iron age တန်ခိတန်နေပေါ်လာတန်ခိပေါ်လာတန်ခိပေါ်လာနဲ့စက်မှုဆုံးကဖေရိုဆက် industrial age ကပေါ်လာ industrial age ဖြစ်လာရင်တော့နောက်တော့စက်မှုဆုံးကပြီးတဲ့ nuclear age ပေါ်လာနောက်ကျ nuclear age က information technology age နော် knowledge တစ်ပြည့်နဲ့ age တွေပြောင်းလဲလာတာခင်ဗျာဒါဆိုတော့ information age ဖြစ်လာတယ် technology age ဖြစ်လာတယ်သုံးပါသို့တော်တယ်သုံးတာတန်မှန်မဟုတ်တော့ဘဲနဲ့သူများလင်မယားကွဲအာမျိုးသူများစိတ်ငြိမ်အာမျိုးအာဘာလို့လဲဆိုတော့ဒါဆရာတို့ကျွန်တော်တို့ကတော့ရှင်းရှင်းပဲဒီနေ့ချိန်ဒီအဲ့ဒီအတွက်ဘာမှအကုသို့လည်းမရှိဘူးကြည်စီရလည်းမရှိဘူးနားထောင်ရလည်းမရှိဘူးဆိုတော့အရင်ဆုံးကတိမ်တဲ့တွေအတင်းပြောတယ်အခုကျတော့ Facebook တွေကပြောတယ်တူတူပဲမှုသာဝရကံတွေသံဖတ်ပလပဲနေတိုင်းကျွလုံနေကြအရင်ဆုံးကကျတော့အဲလာပြီလေဟိုဟာတကောင်းလည်းအမှ900ကွက်ကဓမေစီရီရဲ့ညီမ900ကွက်မနေ့ကမန္တလေးကပြန်လာနားလေးကပြန်တော့သူကဖိုးထောင်လို့ဘာလို့အကြီးတောင်းလက်ဖက်တူတွေပါလာဟုတ်ကဆရာလေးထားပါဆရာလေးနဲ့မပလဲပဲထားတယ်ကောင်းပါမိကလေးဟဲ့ပလဲဘယ်သွားမလို့လဲဟိုးနေကမလေးကမဟိုတကောင်းလန်းကမအဲ့ခါစီကမြန်တဲ့နဲ့တောင်သွားမလို့ပစအနေခါကမဟုတ်လက်ဖက်လေးဖုတော်လက်ဖက်လေးကောင်းအောင်ကောင်းတဲ့မန်လေးရလက်ဖက်ကျွေးကျင်တာမဟုတ်ဘူးနော်အဲလက်ဖက်ကလေးနှစ်ယောက်အဲအဖေတယောက်တည်းမှာဗမာမြန်မာလူမျိုးများဒီတယောက်တည်း one x sorrow တယောက်တည်းဆိုပြင်းတယ်စတူးက happy နှစ်ယောက်ဆိုပြောတယ်သုံးယောက်ကျရင်လေးယောက်ကျထထိုးတော့ဒါနေရနိုင်ငံတိုင်းပဲအခုထိုင်ဘယ်တော့မှဆိုမြန်မာက၄ယောက်ရှိပြဿနာပြတယ်ဒါအဲ့တကဘာလို့၄ယောက်ရှိရင်ဘုံကြီး၃မရှိတဲ့နိုင်ငံသားမှာ၄ချောင်းကွဲတယ်ဖရဲတက်တာ၃ချောင်းဖြစ်သွားလို့သူ၄ချောင်းကွဲတယ်ဒါထုံးစံမယ်အဲ့ဒီခါလဲကြရောအဲလက်ဖက်လေးစက်ဖက်တို့လေးစားဟဲ့နေတော့ဒါနဲ့လေဟိုလေတို့တို့အဲ့ကစီရဓမ္မယုံမလေးတရားဟောတော့ကလေဘုံကြီးလူလက်ပတ်စံကောခေါမကတရားလေးတိတ်မလို့ဆိုပါလားတက်တက်တာအဲ့ဒါစားအဲ့ဆရာတော်ဥက္ကသနာလေးရှေ့ကတိလရှင်လေးကိုတော့ခဏခဏတော်လက်ဖက်ကျွေးနေတာမဟုတ်သူကအဲ့လက်ဖက်လေးခေါ်ကျွေးတယ်အဲ့မှာအကုန်ထည့်ရတာအဲ့မှာလေအာဘောဘောဘောပြဿနာတက်သွားပြီးသွားအဲ့ဒီခက်တော်ဖို့တော့အခုတော့ဒါနဲ့မှမဟဲ့တိကြားပြီလားနင်းလေအခုကျတော့တယ်လီဖုန်းခက်ဖြစ်သွားတယ်တယ်လီဖုန်းခက်ဖြစ်သွားညီမနိုင်ငံမှာတနေ့ကို96ယောက်တယ်လီဖုန်းပြောတယ်လေမှတ်တမ်း record 4ယောက်တည်းမှာကျွန်တော်ပါတယ်မိလေးယောက်ပဲမပြောဘူးလေအဲ့ဒါကအသက်ကြီးတဲ့သူရောလကောခလေးပြောမှာဆိုမြန်မာနိုင်ငံမှာ96 people တရုတ်နိုင်ငံမှာလူရေ1300ရှိပါတယ်လက်ရှိစင်ဒါရောင်းပြီးတဲ့တယ်လီဖုန်းကြီး1600ရှိပါတယ် UAE နိုင်ငံမှာလူရေ1800ရှိပါတယ်တယ်လီဖုန်း18တန်းရောင်းပြီးတော့ပါဆိုကမ္ဘာမှာကြီးလိုက်တဲ့အခါမှာတယ်လီဖုန်းကလူရေတွေများတဲ့နိုင်ငံဟောင်ကောင်၄ယောက်လူတစ်ယောက်မှာတယ်လီဖုန်းဟောင်ကောင်ကလူ2သိန်းဆိုဖုန်း8သိန်းပေါ့နမောဟောင်ကောင်ကကဘာမှာအများဆုံး၄လုံးပေါ့တယောက်နှုံးနဲ့၄လုံးဖြစ်တယ်တရုတ်ဒီကတရုတ်ပြည်မှာလူ1300ရှိပါတယ်တယ်လီဖုန်း1600တန်း1600ရောင်းပြီးသွားတယ်လက်ရှိဆော့ဆော့အဲ့ဒါဆိုအဲ့ဒီရဲ့ဟာတွေကိုကိုရိုနာနိုင်ငံကြီးအဲ့ဒီကူးဆက်လာတော့ရိုးရိုးလေးတရားတယ်လီဖုန်းလေးနဲ့တရားနာမယ်ကွာဆက်သွယ်ပါတာမန်ကိစ္စတွေပြောပြီးတော့အခုလိုဖြစ်မရရင်နည်းနည်းရက်လိုက်ရင်ကိုအဲ့ဒီကိစ္စတွေနဲ့ဒီပြောပြဿနာတွေဟောခင်ဗျားတို့ဟိုသူများတွေမှာတရံဖြစ်လို့အဝတ်စားမပါလေခင်ဗျားတို့ဖုန်းနဲ့ပေါ်လာတာလေဟုတ်တယ်လေမတ်တင်ညွန့်နေကိုတင်ညွန့်နေလောက်ကြတာမင်းတို့ကမင်းတို့ခလေးကြောက်ကိုင်နေငါနေသူကဆက်ကိုင်လေးဗျကိုင်လေးကိုင်တိတိတိဘောခလေးဆိုလေဘလုံးကပြောမပြောလို့ခုနှစ်နှစ်ရှစ်နှစ်ဟိုတကမတိပြီလားပူချီပူချီပူချီနေဘာလို့သွားကြည့်တော့ပင်းတဲ့တယ်လီဖုန်းဆိုဟောတိန်းလိုက်လို့ရှင်လေလေမျက်နှာငယ်လေးနဲ့ခလေးကိုင်နေရဆက်အဲ့လိုဖြစ်နေအဲ့တော့ဆယ်နှစ်ဆိုတယ်ဖုန်းပိတ်အကုန်အိတ်မရက်ကောင်ဖုန်းအဲ့လိုလောက်ရဘလောက်တောင်တယ်လီဖုန်းဆိုတဲ့အဥ္စာကိုဒီကိုရင်ဒီဦးစင်းဒီနှက်တက်လဲဆိုတော့ပြောပြဘလောက်ဆိုအသက်တိရတဲ့ချစ်တယ်နော်ဆရာတော်ကြောင့်ဖနက်စင်မှာဖနက်ချုံမချုံ900သင်ငန်းကိုရုပ်မရုပ်ရင်900ဖနက်မပါဘဲနဲ့ခေါ်လိုက်လို့ဖနက်မရှိဘဲနဲ့စီးအရင်မွေးပါလေပေါ်တော့ဖနက်စီးဖနက်မစီး900မစီး1000ပေးတယ်ကိုရင်ဒီအမဲကောင်းလေကွာဖနက်အဲ့တော့ဆရာတော်စဉ်းစားပြီးတော့အဲဖနက်မစည်းတဲ့ကိုရင်ဖုံး900သိန်းလေဟာငိုလိုက်တာဟိုတို့ဒီကောစီးပါမယ်ဗျာပတ်စံ1000တနည်းဖနက်တရံ1000ပေးတယ်တယ်လီဖုန်း900သိန်းပြီးတော့မြေကြီးပေါက်ပေါက်ကြအော်ဒီကောင်လေးကကြီးရတယ်လီဖုန်းပဲအဲ့ဒါတိလာဆရာလေးလည်းစက်ပြီးဆွဲတယ်လေဆွဲတယ်ဆွဲတယ်ဆွဲတယ်လေဆွဲတယ်လေဆရာတော်တွေ့ဘူးတာပဲဆွဲအခုကခက်က
อู้เจนนี่บาบากะดกามะเลยหมดเหรอมาตะเตียวะตัวเสียเลียตุเนี่ยกูเนี่ยอ้ามันไม่ได้เนี่ยเสียเลียนี่สะพีไปลุ้นๆลุ้นๆไปอยู่ถ้าจะโจดาตัวดาว่าง่ายๆมานี่แหละสะพีซวยดาซวยดาเสียเลียเราซวยมาแล้วไม่ออกมานี่ซวยดาเปล่าจะไม่รู้หรอกอกุงเอ้าจ้องอ่ะกูเย็นนี่เอ้าเมนูพยาบาลเนี่ยตะกูเปียเทลิโฟนตึ้งมั้ยกูเนาะอุ๊ยกันนี่ตึ้งกูมาอกุงไล่น่ะเลยเนี่ยฮะตรุๆๆตะโกจี้ดาเว้ยดิกองอ่ะดุริยะพยาธิคินโ
တော့သုံးပါသမျှနားထောင်ပါမယ်တုံးရဲ့တုံးရဲ့ပဲကြံပါတော့တုံးရဲ့ပဲတိတ်ပါတယ်ခொနည်းရဲ့တိတ်လိုက်တာငိုတာဗျအဲ့ဒါဟာဘာဖြစ်လဲဆိုတော့အာဆရာတော့ဘိုးဘိုးပြေးလိုက်တယ်ဗောဘိုးဘိုးပြေးတယ်ဆိုဒီဦးစင်းရဲ့ဒီဦးစင်းကစာသင်သားတွေနေရတာလေတော့ပစ္စည်းတွေအကုန်ဝယ်ထားတယ်ဟဲ့ကိုရင်ပဲသွားမလို့လဲဘောပင်သွားမလို့ဘောပင်ရှိတယ်ဖောင်တွေအကုန်မဟုတ်ဒီတော့တပီတော့ coffee mug လေး coffee mug တို့ရှိတယ်ခေါက်ဆွဲကြောက်ရှိတယ်အဲ့လိုလောက်ရတယ်သွားတဲ့စီအကုန်15နှစ်စာလောက်ဝယ်ထားတယ်အေးရောအဲ့ဒါလောက်လာဆိုတော့ခဲကိုအေးဟဲ့ကိုရင်ပဲသွားမလို့ဆိုတော့ဖုန်းကတ်သွားဝယ်မလို့လားအာအဲ့ဒါနဲ့ဒီဝိသုဒအခုကျလာဒီကိုတော့ရောင်းတယ်အခုဖုန်းကဘယ်မှအကြောင်းဘယ်မှမထွက်ပေးမထွက်တော့ဘူးအကြောင်းဘယ်မှပေးမထွက်ဘူးဖုန်းကရောင်းတယ်အကြောင်းကရောင်းတယ်အခုသွားရမရှိတော့ပြေးပြီးတပြီးသွားပြီအခုတော့ဘယ်မှမသွားတော့ဖုန်းကဆိုအဲ့ဥစည်းကရောင်းတူအဲ့တော့အဲ့လိုဖြစ်သွားတယ်ခက်ဘတ်နဝဘိုးဘိုးပြေးလိုက်တယ်နဝကမှဆုံးသာကုန်တော့ဘာမှမစားဘူးအဲ့ဖုန်းကဝယ်လာသူ့ရှိရဝယ်တော့ဗောဒီနေ့ဆရာတော်ကနေတရားဝပြန်လာမှတရားကို2000ဝင်အဲ့ဒီကိုတော့8000ဘိုးလောက်ရောင်းရတယ်ဟဲ့ဖုန်းအမြခက်ကအဲ့လိုဖြစ်သွားတယ်ကိုရင်နေဦးစင်းနေလဲထိတ်မရတော့အဲ့ဒါဆိုဆယ်နာရီတရားဝပြန်လိုက်တာနဲ့ဆရာတော်သူကလည်းသိတယ်ဒီကဆရာတော်ကပြောတာဟုတ်ကားတက်ဆရာတော်သွားရင်ကျောင်းတကားကိုပိတ်ဖွင့်ဖို့တဲ့ကိုတော်တပါးဘုံကြီးပြန်လာတော့မယ်အဲ့အခုမိတဲ့ကောင်ပိတ်ဘုံမပြောတော့အဲ့မပြောခင်လေအဲ့အမှတ်တမဲ့တနေသားကြတော့ဘာမှတရားဝဲလေးကနီးတယ်လေနီးတော့အမောင်ချထားဘူးပပင်းတူတယ်တကဖုံးလေးတယ်တကအကွာဖုံးလေးပေါ့ပေါ့ပေါ့စီလေးနဲ့ကားအမှတ်တမဲ့ကားကိုမိပိတ်လိုက်ဘုံသူအမှတ်တမဲ့ဝင်ချသွားတယ်တက်မိတော့မကြည့်ဘူးအဲ့တော့မနေ့ဆိုတော့မနိုးစနာရီစက်အဲ့ဒါပဲအခလေးတွေအလိုဖြစ်သွားတယ်ခက်ကတော်တော်စာတင်ရတော့ချက်တယ်ဖုန်းတွေသိမ်းမှုတယ်အလကားပဲအဲ့ဖုန်းတွေကိုရှိမှာ14အလုံး100 200ပြောက်140ဆိုအလုံး140တွေသိမ်းရတာကျွန်တော်လည်းမသိရင်တော့နံပါတ်လေးနဲ့ထားသွားပြန်ပြီးတော့ကွာရှုပ်တယ်ကွာအဲ့ဒီလိုတွေဖြစ်ကုန်ခက်ကပြောင်းသွားတယ်နော်ဒါကြောင့်မလို့ရေဒီယိုဆရာတော်ဘုရားကြီးဗဒနာဝါယမေနာဘိဝန္ဒာဆရာတော်ဘုရားနဲ့အဲညောင်တော့မှာတွေ့တဲ့ခါကျတော့ဓမေစီရိယာတဲ့ပြောတတ်တယ်တဲ့ပြောပေးစမ်းပါတဲ့ဖုန်းကြီးတွေသီလရှင်တွေတော့တရားလေးတစ်ခုဟောပါတဲ့အရင်ကသာသနာက3ခုတဲ့ပရိယတိသာသနာပရိပတ်တိသာသနာပရိဝေဒသာသနာအခုကသာသနာတစ်ခုတိုးလာတယ်တဲ့ပฏิပုတ်သာသနာပฏิထက်ခါထက်ခါဖွတ်တယ်တဲ့အဲ့ဒါလေအဲ့ဒီသာသနာကတော်တော်တခုကပေးတယ်အဲ့လိုဆရာတော်ယေရှုဆရာတော်ကြီးဗားတယ်လေပฏิဆိုတာထက်ခါထက်ခါဖွတ်တာအခုကငါတို့သာသနာပရိယသင်တယ်ပฏิပတ်ကျင့်တယ်ပရိဝေဒစိုက်တယ်ပฏิပုတ်ဖွတ်တယ်ဖွတ်တဲ့သာသနာပေါ့သာသနာ4မျိုးဖြစ်သွားဆရာတော်ကြီးငါ့ကိုခေါ်ခိုင်းတယ်ယေရှုဆရာတော်ကတပည့်ကဆရာတော်ဥပဒနာဓမေစီရိယပြောတတ်တယ်ပြောပြစမ်းပါအဲ့ဒါကိုလည်းမတတ်နိုင်တော့ဘူးတဲ့မဆရာကြီးလည်းဗားတယ်လေပฏิပတ်သားဟုတ်တယ်မှန်လားပတ်တာအဲပฏิပတ်အဲ့လိုဖြစ်သွားတယ်နော်အဲ့တော့ဟိတစီဝါတွေကိုပုဒနာဖြစ်စေတယ်အဟိတစီဝါမဲ့တာကိုဓာတယ်ဘဝကန္နရဩဒါရဏိနအသတဒါနိနသဓမောဘဝကန္နရဘဝသံတရားဖြစ်ပြသံတရားပရိစ္ဆသမုပ္ပသံတရားရဲ့မှာဩဒါရဏိနအသာသာရဏိစသတ္တယာကိုပေးသောအပြင်ဟောဒီမဉ္ဇဉ်ဘုံညာနိဗ္ဗာန်တရားတွေရလိုက်လို့ရှိရင်ဖြစ်ချင်းပြက်ချင်းနဲ့အဝိဇ္ဇာပစ္စယသင်္ခါရပရိစ္ဆသုံးပါးသံတရားဆက်အဲ့ဒီဘဝသံတရားခီးခိုင်းမှာသွားနေတယ်လွန်မြောက်သွားနိုင်လို့ဓမ္မဒီယရဏာတဲ့ဟောအပကဏ္ဏမိကာရဏဝိပုလသပဋိလာဘကရဏိနသံဃောသံဃာတော်ရှင်သမတ်တရားနည်းနည်းလေးလှူလိုက်တယ်နဲ့အကျိုးအကြီးရတယ်ဟိဒီကနေ့အက္ခဇေယမြတ်သိတဲ့ဓမ္မဆွမ်းလောင်းမယ်ကွာဆွမ်းမနှောင်းမှုအလူဝံတစ်ကြိမ်လေးခွေးတော်ကျွေးလို့ရကုသိုလ်ရလာရတယ်။အိမ်ရအမျိုးသမီးတွေကျွေးရင်ကုသိုလ်ရလာရတယ်။ဇနီးမယောင်ကျွေးရင်ကုသိုလ်ရလာရတယ်။သံတော်စားကိုကုသိုလ်ကျွေးရင်ပေးရတယ်၊လှူရင်ရတယ်၊ကျန်းကုသိုလ်ရတယ်။မယားဘူးမို့ရတယ်။သို့တော်တစ္ဆာသိခွင်တော့မယားဘူး။အိမ်ရကိုယောက်ျားကိုကိုထမင်းကူးကျွေးတယ်ကုသိုလ်ရလာဖြစ်တယ်။အိမ်ရဝက်တွေငှက်တွေချက်တွေကျွေးရင်ကုသိုလ်ရကြောင်လေးတွေခွေးတွေကျွေးရတယ်ကုသိုလ်ရလာရတယ်။သို့တော်တစ္ဆာသိခွင်မရှိဘူး။သံဃာကတော့နိုင်ငံတော်ရှင်သမတ်တွေကိုဆွမ်းလောင်းရင်တစ္ဆာသိမဲ့အခွင့်အရေးတွေကျေးဇူးပြုမယ်တစ္ဆာသိဖို့လေလှူပါတယ်ဒါကြောင့်မလို့အဘကံနဲ့ပြီးနည်းနည်းလေးလှူလိုက်ရုံနဲ့ဝိပုလဖလပဋိလာဘကရဏကြီးမားတဲ့အကျိုးရရှိလို့သံဃောဒီယရဏထိုက်ပါတယ်ပြီးသွားပြီရပြီးသွားပြီရပြီးသွားပြီဒါရင်တော့ယရဏအကြောင်းလည်းရှင်းပြီးသွားပြီတ
tissa type only pure baby. Was it? Mana o pure veluare? Mana go pure like tane. Tissa chipida tibazi? No? Mana go pure like tane. At all. Yazaviasia. Say, you got a Yazaviasia, you did at it. Pudorari, Nagari, Galundi, Natui. Oh, time, but it's your magia. Yazavia, Payapi, be certain that Chinu Puzo Lejara, Mimu Donochi, Jana Bangunion, Kajula again. Chuan and Natty Luther Tiri, Pimadara Puzore, Zada Kunagore, Kodala Mendo, Nada Pino, Kamesavia Puzorari. E. Mega, Mimu Lulay, you mean it, Joji to cheat, Mega Joji. I told her that Yazaviasi and Tila, the Maripina, we voted in a two little machine. Don't about other than a mean and get a point and get a lady, you come out of the ma. A chianini, my point, a piatu. A noma that a pretty walk up. Joey Lee? Oh, my God, that is Namarana. Shonian ate a sheet of pokori. Upon the PC machine of pokori. Or Purana Gataba, as I did a tedious yaji, Chaurega, Daisy Shiaji. Shintari Potter and Longa, Tamayer and Aya, what a lee. ကြပါတယ်ရေတမန်ဟိတုဘဘဝဒေသံဟိတုတရကတော့အာဟာဒေသံဇာယောနိရောဓောအေဟောဝါဒီမာသမနောဓမ္မယရနာမြတ်စွာဘုရားရှင်မိဂရာဝမဓမ္မစကြာဟောဣတိပရဏမိဂရာဝမဓမ္မစကြာဟောကိုနေညာဝဘဗတ္တိယမာနအတ္တစီမထေမြတ်၅ပါးရဟန္တာတွေဖြစ်ပြီးတော့ဘက်ကယသဒရုသာ51ယူသွား51 ဒီနာကောပနာသမေနလောကေထူကနဲ့လောကနိုင်ဧကတတိအရံတော်ယန္နာ68မှတ်ခဲ့လောလေကူပထမဦးဆုံးချင်းကဘာကိုသာသနာပြုခီးတဲ့ဖက်စ်မစ်ရှင်နရီဝတ်ဆိုတဲ့68ပြီးသူဝိုင်းပစ္စည်းကာဝေတားစီဥပရိပုံမှာ68မှတ်လိုက်လောလေကူလေးပဲစာရီ68တပါစရထဘိတ်ကို Muhammad the King, Mapomi, Nippon, the Tong Nayara, the Tong Taya, Tong Taya, so we go. But the Mazuji, Sarataka, Bakery, Sarika, Sini, the Yatan Shine, Kiyuan, the Pony, Nirin, the Yawari, Pony, Sarijin, the Giri, the Mowen, so the water is the pure that flows. The baker is the pure that goes. Sini, the Yatan Shine, Miran Tayari, Lodi, Miran Tayawari, the water is the pure that flows. The baker is the pure that goes. Sarata baker is Sarika. Lelezama, Kido, the shop, Ledwakan, no, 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 တတိပဒံ၄ပါးတပါးနှုတ်မယ်တပါးပုံမနှုတ်မလို့ပြင်းစင်းချင်းပြောင်းလဲချင်းဖြစ်ဆွတ်ချင်းနှုတ်ပေချင်းအလင်းမရှိတဲ့တရားမျိုးတွေကိုဟောပါဟောရင်ဘုဇနာဟိတရာဒေဝမရုဒ္ဒနာအဲ့ဒီလူတွေနဲ့တည်းအကျိုးရှိမယ်သွားကြငါဘုရားလဲဥရုကလည်းတော်သွားမယ်အဲ့ဒီမှာဗဒဝိညာဉ်သုံးကြီးနဲ့တွေ့ယသိညာဉ်ရှင်ထောင်းနဲ့တွေ့အားလုံးအဲ့ဒီတထောင်ကိုခြံရင်ပြီးတော့ရာသီဂျူမျိုးတွေကိုတန်ကားတထ
ဥပဒေသာလောင်းဥပဒေသာရှင်သာရိပုတ္တရာလောင်းကဟာဂောဘီတွေငါးတွေကြက်သားဝတ်သားတွေဖယုံသီးတွေနဲ့ရှေ့တစ်ဖက်ရှေ့တစ်ခုနောက်ထိုင်လို့အစိမ့်နေတရားတော့ဩရိဋ္ဌလေးချက်ပိသားသမင်းကိုလှုပ်ခန္ဓာဘုန်းကြီးများကဆရာဟောဗျာတပိတ်ကလေးပိုက်လို့သင်္ကန်းလေးရလေယုံလို့ဒုကြတော့ကြည့်သူ့ကိုယ်သူပြန်ကြည့်တော့ဆိုင်တိုင်းထမ်းလို့ဟောဘူးဒီရောမယုံငေဦးဒီရောချက်တော်နေရောဟောဗျာလူမြတ်သူကတော့ချ
dilu pogo mulaan di tu tema ni ni ada dia silap dia, pungan cila jangan dia, silap dia, silap dia. So ini lo, kanal ini bawa dia, si, saya boleh dia doa cila dia tau bi, jili dia bi biro ma, susah dia si, siapa dia lah, siapa siapa tu le.
Bodo yu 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 dale, te yaga blule. Ramezo via jong ya, miai mabuwa. Shiraman hidu papa didan hidu dadangaro aha. Didin san yon yu do yon wari madamano, tesariba. Shiraman jin judi yadu hidu papa jong ya jong pija bawa gui. The Lord of cause and effect. Kau kai hudia. The cause machine in it, jong diya machine in it, judian pim. Shishan yu. Kuru a jong diya a sick day, do you shiva? Tina Tigashi need about Sierra of Mono to Chilo, Jinui Lacalama, Sierra took that piano, Sierra T. Wallet. Edit the lashing out Talida, okay, Permanent of Man. So we do that edition of Piantam. The lashing a quatu Piantam, Broma Menino. The misery of Blooming, the lashing a Sejuilu Tira Mobu, Kanashilu Tira. This is a real cause, a man. Edit Kananamaji edit the lashing a Chachin Mongi Machido. Taga. อะไรอ่ะตะสันนี่เนี่ยตําแหน่งจริงเนาะเด้อโอเคฮะမြန်မာနိုင်ငံမှာနေရတဲ့လမ်းတွေမကောင်းဘူးစီးပွားရေးတွေမကောင်းဘူးတက်စက်တက်ကြောင့် ဆိုရတဲ့လူနဲ့မတွေ့အောင်သိုးရတဲ့လူနဲ့မတွေ့အောင်ဒီမိုကရေစီလက်မလို့ဆိုရှယ်လစ်လက်မလို့အများကြီးပေါ့ဆိုတော့သူတို့တွေကိုဆိုတော့ဒုတိယအကြောင်းတမ်းမလဲဓမ္မအရခန္ဓာဒီပထမအကြောင်းဒုတိယအကြောင်းတော့မှာဥက္ကလာမလူဖြစ်ရတာကိုယ်ကအမတ်စ်ဘွန်ဆောက်ဥက္ကလာပါငါလက်တောင်းဥက္ကလာပါမွေးတာမန်လေးအရေးကြီးပြီးရံရံဝါနေသွားတယ်မလေးဟာမိုက်တို့မိုက်တယ်ဗျာဦးစင်းကဘယ်စားဥက္ကလာဆို
ကျွန်တော်ကဆန်းစက်ကြီးကိုလဲခြင်းနဲ့ဆိုသူကလူမိုက်လို့ရတာပေါ့။ဟိုနေရင်းညောင်လူမိုက်တွေတန်းကိုတို့ကငါကရဲ့ကွက်နေရဆိုတော့မိုက်ပေးဆွဲကောင်းနေကိုတို့ကငငယ်တဲ့ရင်းနေတယ်ဒီဘူတာပိုင်းကလူမိုက်တွေရင်းညောင်လူမိုက်တွေရင်းနေတော့တိကကိုတို့လာအကူကြီးဆုံးဆန်း1000ရှိတယ်ငါတော့ပေးမယ်ငါတော့ရောင်းမယ်ဟာ။အဲ့ဒါနဲ့ဒီ ဆိုကြီးဝါကြီးတို့ငါကတော့ငါကတော့ဆံဝဲမဲဆံဝဲမဲမိမရှိပါနဲ့ဆိုတိုးနဲ့သူနဲ့ညှိပြီးတော့ရှင်ရင်းညောင်းကောင်တွေခေါ်အဲ့တော့မိုက်တဲ့ကောင်တွေခေါ်ညှိကြရတယ်နှစ်တင်းပေါ်ကိုညှိကြရတယ်နှစ်တင်းယူပြီးတော့ဒေါ်တင်လိုက်တောင်းကလာသွားတော့ဝိုင်းဖန်ဟာဒုက္ခပါဘုန်းကြီးပါနဲ့မဆန်နေနဲ့အဲ့ဒါအစိတ်တွေတဲ့ပို့ပေါ့အဲ့ဒါနဲ့တောင်းကလာဒီဘုန်းကြီးကိုဟာအဲ့ဒါငါတို
င်းနဲ့ဒုတိုင်မှုဆရာနဲ့ရင်းနေတူလိုက်စဟာကိုကမောင်ဝင်းလှုပ်ရှားမှာကဲပါဆိုတော့တပည့်တော်ကိုရောကဲရောကဲခြင်းနဲ့တပည့်တော်ကို VIP ကြီးတွတ်တော်ကိုစရစီသူတို့အိမ်နေသွားဆောင်းအောင်ပါတဲ့ကားမရဘူးဦးစင်းမြင်လို့ရက်တယ်ပြတ်သက်မှာတဲ့ကားသွားတားလိုက်တီးက20နဲ့ဆက်တက်တိုင်ရင်တော့ရင်းနေတာအများနဲ့ဆွမ်းသာသွားတယ်ဆရာကြီးနဲ့ဟာကိုကမောင်ဝင်းဆိုတော့အာရှင်မရှင်မကောင်းလို့မဟုတ်ရင်ပြောပြစ်လို့ရှင်မရှင်ရှက်လာတာဒီကျုပ်ကလည်းခမရမြင်လို့ဒီလူတွေကဲပေးစားမှာဆိုလူတွေ4560ပဲရှိသေးတယ်ကျတော့ကလာ9ရောက်ဗမာ2အာကလာ9ရောက်ဗမာ2ရောက်အဲ့ကလာကြီးကအမက23ရေကင်းရောက်ရောက်နေကိုသိနေဘာမှမဟုတ်ရိုက်နေတာလို့ကောင်စကားမပြောနိုင်ဘူးလူတွေလျှောက်ဘာအစိတ်ကလေးဘာအစိတ်ဒီကလာကြီးကလူယိုကြီးရေကင်းရောက်ရောက်နေကလာကြီးအဲ့ဒါနဲ့ပဲဝင်တားတော့ခါကျတော့ပထမတော့တန့်သွားအဲ့ဒီမှာဟိုဘက်ကတန်ငတ်နိုင်ကဘာညာဖိုးကြီးတွေကသုံးနေတော့ထွက်လာအဲ့ဒီဖိုးကြီးမသလာဖိုးကြီးတွေခဲတွေကထုတော့ဖိုးကြီးတွေနဲ့ပိတ်သက်ကများသွားဖိုးကြီးခဲနဲ့ထုဆိုကြံပြက်ကြဆိုတော့သူက4-5000ဖြစ်လာတော့နောက်ဆုတ်သွားအဲ့ဒီမှာရှိုင်းအောင်လို့ရုပ်ရှင်မင်းသားရှိုင်းအောင်ရှေတော့နဲ့ဘလုံးကန်လာတဲ့ကောင်ရှိုင်းအောင်လို့အေရှီးယားရက်ခါတဲ့သူလက်တငယ်ချင်းရင်းနေတယ်အဲ့ဒီကောင်ကျိုးမိတ်ကြတဲ့ကောင်ဟာဘိုးဘောကလည်းခင်ဗျနောက်ဆုတ်လိုက်တော့ဗျာဟာကိုလည်းအဲ့ဒီမှာဘလူးပူးတယ်ဆိုတော့ခင်ဗျနောက်ဆုတ်လိုက်တော့ကျုပ်ဘလူးပူးနေပြီလေကျုပ်ခင်ဗျအောင်လုံးဖားတယ်နောက်ဆုတ်ပေးလိုက်ရတယ်ရှေ့နေမယ်သူအဲ့လိုဖြစ်လာရက်ခါအကောင်ကြီးအသက်ကတော့လဲပဲခင်ဗျနောက်ဆုတ်လိုက်တော့ဗျာရက်ခါလို့ပြောတယ်တငယ်ညွန်ဖယားလန်းကခင်ဗျနောက်ဆုတ်လိုက်တော့ကျုပ်မရတော့သေရဲပူးနေတယ်ဒီကောင်ကတက်ကိုတက်ချင်တယ်အဲ့ပရမလုံးကလာကိုင်နေတော့ဘွတ်ဆိုခေါင်းကလက်လန်းရောက်သွားဟာအဲ့ဒီတခါပဲဘလောက်လူကအောင်းအောင်နောက်တစ်ချက်လည်းကြောမပြတ်တော့ချိတ်ကလေးတာအဲ့ဒီကလည်းအေးရရုပ်ကြုံထင်တယ်မဆရာတော့ရှိတယ်မဘလူတားလို့မရတော့လူကြီးဘလူးစီးရတယ်အဲ့တော့မှကိုယ်တိုင်ကြုံသွားမတားရတော့ဟာတတ်တာဖြတ်တယ်ဆိုတော့ဟာအဲ့ဒီကျတော့မှသူစီးသွားမရသူ့ဘလူးမှဘလူးနီးနေမှသူတရားလို့မရတော့အဲ့လိုလူမျိုးဘယ်တရားလို့ရမလဲခစ်ပစ်ကြီးကြီးကာလဝိပတ်ကြီးအော်မတရားဟောရင်မသေးတော့မှာဒီကောင်ကသူ့လက်ထဲမှာဓာတ်တက်မိသွားပြီအဲ့ဆိုမရနော်ဓာတ်တက်လို့လူတွေပေးတယ်
ไอ้คนเดียวลงโคตรเนี่ยปีก็กระจัดดิก้องนี่ตลอดเออสรุปกาลวิปัตติဖြစ်သွားတော့ဒီမာရင်မဲ့အဲ့ဒီတည်းကဆိုတော့ရေခင်ပြီးတည်းကတရားကိုမျက်နှိုးတော့ကိုယ်ရင်ကိုယ်ကြဘာမှဘာတရားလူတွေဘယ်လိုမှဆုံးမသွန်တယ်လို့မရဘူးဘလို့မရဘူးဘာဘာတို့တို့တို့တရားနိုးပါလေဖျားနိုးပါလေဘာလို့မရဘူးခေါင်းရအဲ့ဒါဆိုတော့ဘလို့မှကာလဝိပัตติအော်တကြိမ်များနေတကြိမ်များကာလတပတ္တိဖြစ်လာရင်တရားဓမ္မတွေဟောပြီး ตาธนาปิゅเมต้ายปิゅอลุอลุลุอลุเลยกูก็กาลตําริปูรองซูลาลําดีบ่เอริวิปัตติอยู่อจาอจิ่มยาอฉิ่งดอช่องจုံเนี่ยบ่ยังบ่ได้แบงมาตั้วลงไม่ย่าดอตะช่องลงอะยิ่งไม่ผิดกันเลยจုံเลยเปรมาอุทุนนี่อานาตึ้งเนาะไม่ติเลยบันละซองๆมันไปไม่ตั้วอานาตึ้งเนาะมันเตเลโฟนมาตรุสะตักกะเปออะเหมยตั้วรอตักกะตักวนซวยละกูรอรถถั่วไล่ตัวซูเด้ออ๋อลีไหนทุละมามุลีไหนทุมาตะเรียนติ่งรอถั่วเผ่ไปไล่ตัว ဆိုတော့ဘာလို့ဆောင်းဆိုင်မလို့ထိမ့်သိနေဒီဘာလို့ဆောင်းဆိုင်မလဲမှာတန်ဃာတွေနဲ့အပားတရားတော့နဲ့ထိမ့်သိနေတယ်သူစစ်တက်ကလာပြီးကိုနေရနေတက်ကိုနေခါခါခါလက်တမခွန်ဆက်ခွန်ကဘူဘူကတွားလိုက်တော့အုံးသွင်းနေနေမရဒီလိုကင်တော့မယ်ဆိုတော့ချင်းချင်းမကောင်းဆိုချင်းချင်းကြောင်းပြန်ကြောင်းပြန်တော့ညနေတည်နေကြောင်းအားလေဆိုအဲ့ဒီမှာနေအာဆိုအဲ့ဆိုင်ဝင်ထဲမှာဆိုင်ဝင်မှာပိတ်ပြီးဂျင်ကလ
ตึกงาไปก็มากုံด้วยกုံชื่อเนาะไม่อยากอ่าก็ตั้วก็นอกจากนอกดีหน้าตองล่ะดีดีมาเนี่ยเค้าดีวันนี้เลยญาติดากุนน่ะชื่อเนี่ยมากูเรนน่ะมาชื่อนี่ล่ะษานี่จอดูแล้วถึกเลยงาดีหน้าซะเว้ยตีนี่แหละกองนี่เว้ยอ่าก็บุบุนี่ขึ้นนี่แหละกองนี่ตังเงินนี่เนี่ยอะหมายมรู้จักบาเนี่ยกว่าไม่อยากอูไอ้สีนี่อกพอกแล้วกูรู้ชื่อเลยมาดีหน้าไอ้ไอ้อ่าตะม่ามาเส้นพอกครูนี่ไอ้หลูမျိုးนี่ผิดตัวดาမျိုးนอกทะชิงเปลี
ထဲမှာရှိတယ်ဘောလုံးကန်ခဲ့တယ်တချင်းဆိုးခဲ့တယ်ရေသပင်ထွက်တော့ဘောဓာတ်တွေအများကြီးမလုံးကြပါနဲ့ကွာဝိုင်းပြောတယ်တဝေတာဘောခမဥဘောတစ်ခွက်နောက်ဆိုးရဲ့ဗျာဆိုတော့အဲ့ဒီမှာစီပလင်းတွေစီပေပါလှဲ့ပြီးတော့စီတွေများလေဟာမြင်မကောင်းအဲ့ဒါတကူသင်ငန်းကျောင်းကကုံသွေးပုံတော့အော်ဒီဆေရော်တော့တန်ရှင်းတယ်ဗျာဒီရှင်နီစောက်ကြိုက်တယ်ဘီဒန်စောက်ဒီအဲဒီတိုင်းပဲအာမီရှုပြဖစ်စစ်တီကက်မစ်ထရီတွေအစိုးရလည်းအားနေချက်ရှိတယ်အဲ့ဒီစောက်တွေဘာလို့မပေးပဲနဲ့ထားလဲသိချင်အဲ့ဒီမှာဘာသာညင်ညွန်းပါလားစောက်တွေဖစ်စစ်ကက်မစ်ထရီအင်္ဂလိပ်စာအများကြီးပဲအဲ့ဒါအမီးတဲ့ပါအဲ့လိုဆိုတော့အဲ့လိုခစ်ကာလပြက်ကြီးရှိခဲ့ဘူးလေဘေးတွေဒါဘေးတွေစီဝါရေးကတ်စပါလေအခုယရနာကြောင်းပြောပြီးသွားပြီယရနာကြောင်းပြောပြီးတော့ခုနကတည်းကရှင်သာရိပုတ္တရာကိုရောမြတ်ကြီးကအကြောင်းတရားကြောင့်အကျိုးတရားဖြစ်တယ်ဆိုတာကိုပြောလိုက်တယ်ဒုက္ခသစ္စာသည်ရေဓမာအကျင့်အကျိုးတရားတို့အကျင့်ဒုက္ခသစ္စာတွေဟေတုပ္ပဘောအကြောင်းတမှုတရားကြောင့်ဖြစ်တယ်လောဘတဏ္ဍဆန်အကြောင်းတရားသည်တမှုတရားသည်အကျိုးတရားဒုက္ခသစ္စာတေသင်္ဆတ်ယောနိရောဓောဟောနိရောဓသစ္စာဟောသစ္စာလေးပါဟောလိုက်တော့မှအရှင်မယားခဏလေးခဏလေးဧသေးဝဓမ္မောယတိတာဝတိဝပစ္ဆပြတ္တမပတ္တံတောကဗရမတောကဆိုရင်ယင်းနေကင်းပြီးဒီနိဗ္ဗာန်ကိုဖော်ပြတဲ့ဒီတရားမျိုးကိုရှာခဲ့တာကြာခဲ့ပါပြီတဲ့အဖတ်တီတန်ဘုခေကပ္ပနုကေကဘာရီလီထောင်တောင်းနေကြာခဲ့ပြီမတွေ့ဘူးလေဒီရဏဒီနေ့မှတွေ့တာအဲ့ဒါခဏလေးနေလိုက်ပါဦးလေကျွန်တော်တငယ်ချင်းကုကောတိတာတပည့်တော်တငယ်ချင်းရှိတယ်တဲ့သူ့ကိုသွားခေါ်ပြီးအခုအရှင်းရဲ့ဆရာဗမာသတင်းသုံးတယ်ရာဇကျိုးဝေလူဝင်ကြောင်းမှလိုက်ခဲ့ပါမယ်တဲ့အဲ့ဒီမှာသိသိဆရာကြီးကိုသွားပြောတယ်လာပြီရတနာမထိုက်ဘူးပြောတော့မယ်ရှာဖျားပွင့်နေပြီရှာတရားတွေကမှားနေတယ်ရှက်လမ်းကြီးမှားနေတယ်သိတယ်တဲ့ကဲကြည့်နားလိုက်ခဲ့ပါတဲ့ခံအိုးကြီးရကွာတဲ့ခံအိုးကြီးရလောင်းတဲ့အိုးတွေကိုမဝင်ကျင်တော့ဘူးတဲ့စီအိုးကြီးရအိုးသေးတဲ့ဟုတ်ပြန်ငါကဝေတာလီရတဲ့ကြုံမှာဆရာကြီး the six pre buddhas pre buddha အကျိုးဖရာလို့နာမည်ကြီးပြီးသား6ဦး the six pre buddhas in wasari rajaka ဝေတာလီတို့ရတဲ့ကြုံတို့မှာအဲ့ဒီအကျိုးဖရာ6ဆိုတာဆရာကြီးတွေလုပ်ပေးနေပြီဆက်တတ်ထားတာ the six buddhas in pre prebuddhas ကဘာတမန်ရဲ့ prebuddhas ဖျားရှင်အကျိုးဖျားတွေငါတို့ကဖျားလို့ငါတို့ကသူကသိပြီးပြီတဲ့အဲ့တော့ငါပြန်တပိမခံနိုင်ဘူးတဲ့ဆရာရဲ့တဲ့မြတ်စွာဘုရားပွင့်လာရင်ဆရာကပိုးဆုံးကျူးလေတဲ့နေမင်းပွင့်လာရင်ပိုးဆုံးကျူးအယောင်မတောက်တော့ဘူးဖြစ်မှာပေါ့တဲ့ဆရာငတ်သွားလိမ့်မယ်တဲ့ရှင်သာရိပုတ္တရာလောင်းကဥပတိတ်တာတဲ့မပူနဲ့တဲ့ဒီလောကမှာလူမိုက်နဲ့လူလိမ္မာဘယ်သူကများလဲဟာလူမိုက်တွေကများတာပေါ့လိမ္မာတဲ့သူတွေဂေါရမရှိသွားလိမ့်မယ်မိုက်တဲ့လူငှက်ရှိလာလိမ့်မယ်
ရှင်းရှင်းလေးပဲလေအဲ့ဒါကြောင့်မလို့တရားမှန်ပါလက်ကနေမင်းတို့ပဲသွားကြပါဆိုတော့တွေ့လားသူတိုင်းမချိုက်ဘူးပုရဏကတ္တဝါတို့အနုပ္ပနိတယသံပန္နဥပ္ပနိတယပစ္စည်းမပါခဲ့တာဖြစ်ခြင်းကြောင့်မချိုက်ဘူးတရားတွေဘလောက်ကောင်းကောင်းမချိုက်ဘူးမလိုက်ဘူးကြုံနိုင်မချိုက်ဘူးချိန်တိုင်းမလိုက်ဘူးလိုက်တိုင်းမရဘူးကြုံတော့ကြုံနေတယ်ကြုံနေမချိုက်ပါဘူးချိန်တိုင်းလည်းမလိုက်မချိုက်မလိုက်ပါဘူးလ
Oh, Magabina man, who pogodari to buy Yarujero, who use Nadiana Sandy, if he actually said, you don't be like, or through Jarod, the illusion of the Mayana. Oh, we know? No, any Yerana Mianne, oh, with Ali. Payagane with Ali Netwajaz. With Ali. With Ali never better be the two Jajari Shiva. No? Yeranato than you hogere? Pekuni Tadana, Sagere? Nagushibabi? We need Pirigadi Sapinaka. Okay, no? So with Ali Matea. It's a record in Wisali. With Ali, Himalu. Wisali, through India Palisaga. Why Shali? Kalalu. So with Ali, Wisali, why Shali? Duru. So, in India, why no? With Ali, Dwami Duru Madi. Well, so we shall. Why Shali? So we shall. With Ali. Duru. Atoka, Himari Dora. Ashoka, Ashok. Teenager, Ashoka, Makoro, Kalari, Akshok. Ki don't kill Dora, Akshok. So, kuwa tawadi tu amir eh tawadi sudah tidak tu kelar mati tu dia punya ini sudah dia punya kelar dia tawadi tu amir amal sherpa style korok kau ni so yada juru tu amir mati tu Raj Giri so kumi ini sekarang macam mana tu nengen yang tu apa dia so Vitali where's Vitali mati tu where Vishali why Vishali tu ti so sherpa style tawadi mati tu sabadi ti sherpa style ti so tu mian ni apa tuan tu mian ada atom ni atom apa Kuat dia ini sahaja tuan tuan ada, kau tu mesti, Yusir mesti tu. Vitali benar ni semua kelam mesti, kelam Vitali yang mesti tu, mesti lah siapa yang mesti lah. So Vishali, so Vishali, Savati, Sharvasti. Di ni jero, Sharvasti orang tu, Sahed Mahir, kelam, dia dah lalu dia songkir tuan. Di ni Tawari ni ada Sahed Mahir tu, Tawari orang mesti tu, Sahed Mahir, alu biar mesti tu. So yada jo. Pono Yimia, Razagi, Yadiyumina Lutina, Raj Giri. Totitro, Raj Giri, Lukyo Matiro. This is a Raj Giri? Yes. Yazaga, Allah, Meloni Kalekal and Pier. Matiro. Oh, you know, Kumadi and Jure, Shira Bare. And we knew with Ari Pinya there. Do the thing and a thing here, eh? Siri Yala Shida, with Ali, with a two judge. You knew the loop was in Shida. Nang is in a corner. Come, I compute it. Corner town, Conea. Kena udo mili, lalu apa dia? Candidate Parliament, MP di bawah members of Parliament, MP di mian ada kawan. Kena orang kena yang kena mian. Terus apa dia tadi? Terus dia jangan ni, terus dia ini, lalu siapa? Okay no? Ada di negara mana dah mian ada, ada kuda ni. Ha? Mili ada kena orang kena yang kena ini, sulit macam ni, apa dia tadi? Jangan ni, ajaran ni, lalu siapa yang kau? Ha? Tubai ka, sahaja dia kau ni feeda, bosan nak tangki, nak mian, dah wujud alia kau ni hari. Tiada ojo ini kau ni, demokrasi ni engan lu. Nasib apa yang ini korang nak songki, hari wujud alia cuaca. Pin, dah nenele mila ini tak kau ni. Nasib apa yang aga ananas itu, naga pulau kita tu. Nasib apa yang, pian leci. Hari kan ni kita nak songbo, the president dictionary of Buddhism, kuma ati pora, Princeton University atau dia. Buddhism ni pada dia cawanya ni tansi dia ian ni zat dia abisan saudara, kena orang tuan cilek pada dia beri arah, tapi mak kita lihat, so before depending on the journey, the last journey, nasib apa yang nausung kiri tuar, tapi kita lihat tuar dia, that what ends at Kushinagara, dengan yang ajar apa, nabi lor the Buddha is said to have ten his body like an elephant for one final look at the city. Nausung kini ni ciri, ayat mana wujud ari dia meyam, esemnya pasang ciri dia lupa meyai bu, tanah bu kau na, meyai bu, esemnya eh balu balu ciri dia lupa meyai ye, ada na wujud ada ari wujud ari lupa dipiasi bu, tenam mah wujud na nang tau ni jalan esem, wujud ada dia ni wujud ari piali mah tau ni jalan, nasib dia bisi ngale tau, bisi ngaya leze mah ari wujud ari piatok, tenam negara dua ari jalan mah nasib dia jadi. Tegawa mana naga,
Nagapalogi dan nama siri yang kedua. Oh, korma sih nama pia. Dini yang aci bi. Duri pia sih nama tu tiwa rau. Tu, memi usul ziri tebali mer. Dan ni dan diga ada dan hidup tu kaya boi tadi. Adi caya. Pian miro widari pian siwa biro. Terus siwa chana pilih melu. Tidak anu kambaya apa logi di. Adi lu jio jadi nyawa pia widari ku. Nau song pian leci. Tu memi uya. Siapa yang bapa lu lelu milai pala? Why ni? Tak kuai rumah mewu tu kurum yang maria, bajau ni rumah mewu. Enam ini mewu ni kita pi dua, bajau ni rumah mewu dah ni. Pi dia pun mewu, mewu pi mewu. Sekarang yang kuai no mewu ni, mewu ni pun mewu pi mewu. Terus lagi ber, kalau nyasar banyak, nak songtai cik ebar eh, kau ini, tadi ke dah matur biasa ni mai. So asalnya dari pora, kita di kau ni dah berdi. Macam yang orang kalah mah, terus siwa ipet dong. Baru tu Republic sungsung doa. Nyesuap ini yang nengah ni mah, di detection anak sini sih deh, mona crazy sih deh, mona crazy atau crazy bo. Tahu saya membincang ini sih deh. Tercuba lor, alikaki so korang guna lu amianzu ucuk dah bo. Lu dzu deh mah, wasa anak sih deh. Democracy, eri wita ni tengah me terus beru je le. Vidali sura nengandir, the considered one of the suffix examples of it republic around the 6th century BC. BC choya sura nengang kawama asodong pikere Vidali sura dhamgurji nengang shikere. Gorma Buddha preached his last sermon before his death in BC 483. Nyaswapya nao son nengere. So kawaka patente me sapiri ba. So Vidali, dhamgurji nengang nao. Jadi juga ada mahu atas krisi, tak boleh, tak mah. Tercelo memeh, kau yang tak, tu mau betul, tu seni cat. So ini wadali, elok kau ni lah, labi ya. Elok wadali, elok kau ni dah cuci mana, kaji tau mah labi. Belum sih lah le, menyinyut aku. Belum menyinyut le. Wadali amal itu yang udina mak kapi ya mata kain ni orang matai bunyi obat ojek orang ni senjor yang ni dekat ni yang senjor turu di tempat dulu dekat ini dini bayan ni cezal ni piora buku saya ni heh demi si orang ni baru dah bahu bau kuah di kuda kara pungai saya agak tu lagi pungai pinya siu cengen itu dini main baca cezal ni turu di nak kat dulu cuma dini lo cedah cezal baru saya ni usia dekat. Kita mempunyai banyak orang. Mereka bawa bawa, kami ada jenama baca sahaja. Ni ada orang mesuwan yang kuat. Nampak dia orang itu dia memang nikah orang tu pelor. Bagus, jenama memang nikah orang. Eri mana itu orang? Tapi orang itu kau pelor apa yang mesuwan? Siu ini tipiah tu orang. Sunat di powers break down. So, asal ini betrayed dah. Wah, punah. Eri mana cerita orang dia kama? Bibi le, bibi, kita le siu ini dia dah memang lor. Siwa ini pelar eh, pelar eh kaca tu, apa ya? Permaisuri, seni dulu yang tu, boleh boleh betari, dulu kau jadi apa dia punya, jadi rumah kau, topik, topoti, mumiwa tu, kau tu apa makau, kau tu apa makau tu, leh temari yang tu, tiada ni mah, stories, fears, or self-harm, kat pelar. Surfacing yang sura, kaya juga jujur mulai tu biar, kebahagiaan ada biar. Ini mana tadi menjawab awak biasa, selalu tolong siapa? Se-endemic, se-pandemic, epidemic, demic se-demos kalah. Kiri juga demokrasi ada demic, ini lu demic, kiri lu jadi demos, demos tu mana pidu ribu. So pidu nenek ni tiada, tiada kuat sura pandemic lu tahu. So ada endemic itu end sura kan, ni nari tahu malah pasal apa? Ini ni pandemik jero. So of all the world, tenengan lom temu lom fikir tuan do pandemik pandemik. So endemic pandemik. Ada soal epidemic tu tak? Kau kata tuan. So selama tu tu nuan tu ni endemic pandemic epidemic. Episode apa word lah? Endemic tu dimusuka. Si Greek zaga apa? Sekon yang asli zaman boleh zaga. Si bayang alu pih dek kau kata tu nuan zaga mesin. Lumia tiga ni nara jari tu dimus. The most mean people, so crazy is a lot of power. Sorry, do you know? So, so lonely, in this time, my peers only so lonely. Muyemachar is a lonely. In this time, in this time, I'm not nearly wishing.
Cerang apa yang terdia lalai, itu dia lalai. Kalau kau nong ni, lo ini sah, tiada kat ni sila. Jadi, di dalam ini no, tulis. Cuma kalau sini lalu lalu betul, ini selong ni dia melak. Guna epidemic, English gambar aku. Pandemic, English gambar. Pan, plus demic, sepan, endemic, and plus, and so needed, demus, demic sah, demus kalah. So itu, terus dia. Hei, amalu, sah ini, cuma ni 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 temi shop bio, bio so. Terus pula luar mana nari aja ni ya, seni aja tema, bayar tu tak pakai, kanal itu yang nak betul, bayar boleh bayar ya, seni aja tema tak. Bayar di gini ada, kanal tu yang kos piyong tu na, tapi kuah kos sedi lah mah, tema seni aja piyong ni betul, sabi lila, pari lontar dia sedi lah, ni masa le pun sedi lah, ini sah, bayar ni ni mana lumiu ni aja tu wa, ni nak bayar di gini tuar eh, pi pi bi jatuh jatuh melayu, ni sen, lila apa. Nengai le PS pelajar science posu aje, pada ille, terus nenek le, dengar ille je, jangan ille je, titi ille je biko, pelajar sah pelajar ni, seku pelajar ni, seku lah malah jadi sampah jenis ni pelajar, pelajar sah, oh pelajar je, ah doh kah, beruria je tu le, seku mah seku lah mah, ti sialan mati biar ni lo, ni masa ale mah de, namun ada tu biar ni, ni mah ni ni tu. Permaisuri Yahudi lah tu, Obama kan yang utak itu ni sekarang beli luar bar. Memang ni yang tu Yahudi lah tu, tamarari luar ni. Permaisuri tak itu ni sekarang beli Obama. So memang ni orang ni tamarari Yahudi buat ni sekarang Yahudi buat. Obama sahur tu, dan ni yang tu ni dah jadi mara. Memang ni yang Yahudi tu tamarari tema. Permaisuri yang utak itu ni sekarang beli tu Obama, alu iya. Memang ni yang tu perang Yahudi tu Obama yang utak itu ni sekarang beli tu mara. Minum apa panet tu esok. Panet ni memang saya, cintau mah, panet awam ni tu. Cintang, cinti ni nih, penat awam ni tu, tahu mian aku siapa yang jenuh dia. Penat awam ni tu, pandi ni mian saya ni, cintang ni tahu mian tu, pandi ni mian penat awam ni nak dia tu ada. Oh ya, elu ni so, elu aja mian masa tisha tema, mian masa tisha tema, tisha tema, mian masa jadi tisha mending, pali jadi tisha mending, elu jangan nausi jadi ni mari, balai pride ada ni, ni meri pibi, oh duka ni mana bu, ni mana duka. Chana ada ni, ni mana bahu, tuka ni mana masa raw, ni mana tuka so, mana ni mana orang mian chana ada, tuka ada ni mana mesti bahu. Siapa yang di najakai, tan najakai itu siapa bahu. Sedar di tanah kain hari itu siapa bahu. So the cats animal, cium di the cats animal, cium yang di terus sama pihak itu right. The animals can know, baiklah. Cawam yang ada, terus yang ada terjadi, mana? Terus yang ada cawap itu mana? Mana? Jadi, kita perlu najakai nado di siawan tuh pih di mana? Ah, siawan tuh di najakai nadi mana? Najakai nado di siawan itu mana? Siawan itu berkain ini. Tapi yang ada tanah kain ini. Setelah dia di tanah luar hari, mana? Tanah luar hari setelah mana? So, kalau ini hati bodoh dia tiu luar. Aku jawab. Sebab. Jadi, lu dia makan, lu dia buang lah. Lulu orang tanya ribu, apa ya? Wita ni makan beri sayi bi, kambing sayi tu kaca tu, na dete meyabu, puer itu meyabu, elu mah tak cuman na dete pokuah kau mi, macam apa ya ka, loga itu mera borol logi tu mau banohi daya tapa panina loga tu mah dua piyapu na, korma piyasi pun, na Nampaknya kau ni lari me, kau ni macam ni suruh pinjau, bermalas suruh jadi juma, tio, jadi juma ni macam dia, dan aman ni yang tua, jadi juma yang, he, tanya zoomin, degumin, degamin, usi balak mian, orang, he, baru ni lagu, cina orang, oh, wajari sekarang dah mampu nak tuju apa, sepiak jauh tuan, piwa. Anak mati aku, piannya pasu piannya, apa ni pian mana? Tapi doa yang lain macam orang pian TV aga yau jiru tu lagi dale, mana? Cuma yang kau mesti yang kau sali mesti, ku jadi juga kau sali mesti. Oh, biar. Tanya zoom ini dekam ini nasi apa lagi ni? Lawi kami di sana, biar lihat cuman orang, oh, wajah hari, wajah lisan orang macam jauh jauh, amai tau macam leluhur lah, masih juga dale. Wajah lisan orang tanya ni kami, pemut tanya suara lah ya, tanya orang tua orang mesti. Hey, yang dah lama, mesti dah lama kuat. Siapa ni yang tu? Mesti dah malai. Bayangku, lesong panas, sepiro, mesti dah malu. Tengah pun bui. Hello, jadi mula tua. Bayang TV aku set, lesong panas, sepiro. Mami tu bagi saya le. B
ဒိဗ္ဗတာမင်းကြီးမှန်ပါဗျာအရှင်မင်းကြီးကျွန်တော်တို့ဝိသာလီနိုင်ငံကအရင်တုန်းမစီပင်တော့ဘဲနဲ့အခုဘလူဘေးတွေရောကတ်ယောဂဘေးတွေရောဆင်းရဲတဲ့ဘေးတွေရောအစာရေစာခေါမတဲ့ဘေးတွေကတ်ကြီးသုံးပါအဲ့လိုကျုံးနေပါလေဗျာဘေးတွေကတော့တိဝိတံဘယံဘေးသုံးပါကျုံးနေလို့အရှင်မင်းကြီးရှိလာအကူကြီးတော်မှာဟာငါနဲ့ပါဆိုင်လို့လဲကွာအရှင်မင်းကြီးကိုယ်ဝယ်တဲ့ဂေါရမသိတ်တက်တက်မင်းသားဖြစ်တဲ့ဖရာဖြစ်တဲ့ဂေါရမအရှင်ဖရာပြင်နေပါလေဗျာဘယံကကတ်စီနေသွားတယ်အဲ့တော့မင်းတို့ကိုယ်တိုင်သွားကြည့်မင်းတို့သွားပင်လို့ရရင်သွားဘိမသာရလည်းကက်စီနေတယ်ဖယောင်းအဲ့ဒါနဲ့မြတ်စွာဘုရားရှင်ကသူတို့အဲ့အမတ်နှစ်ယောက်သွားမြတ်စွာဘုရားအသားလေးငြိမ့်နေလိုက်ဘိမသာရမြန်ပြေးလာအရှင်ဘုရားဟောဟောဝိသာလီအမတ်တွေအင်းငါဘုရားလက်ခံတယ်ဟောအရှင်ဘုရားဟုတ်တယ်တဲ့အဲ့ဒီမှာစัจ ्या ဝလာကဘာတသိမ့်ဖြတ်မြင်မှာအာနာစัจကြီးတည်မဲ့အာနာခက်တည်မဲ့ရတနာတုတ်ကိုခေါ်မဲ့တရက်ကို8400 8400ချွတ်တော့မယ်ခုနှစ်ရက်9000 8000ကပုံကြီးအရိယာတွေဖြစ်မယ်အဲ့ဒီကငါပြကြွပါတရားတွင်တော့ဝေသာလီရဲ့လက်ဆောင်နေပန္နာတွေကိုချစ်လွန်းလို့ခင်လွန်းလို့လိုချင်လို့ဓမ္မအတွက်ကြွအဲ့ဒါဒုဗုဒ္ဓပဲအဲ့တော့ဒါဆိုရင်ဗျာမျက်စွာပဲကြွမယ်ဆိုတပည့်တော်လန်ခီတွေပြင်မယ်ဗျာဟောတေချာပြင်ကရက်မျက်စွာဗျာအတွက်ထီးပြီးတလက်ခုနပြောမှာ9ယူဇနာမှာ1ယူဇနာ1ယူဇနာကိုတေချာပြင်ကြောင်းနေဆောက်သမောကြီးနှစင်းကိုတွဲဆိုတော့မက်ဆွာပြေးချီးပြူနဲ့လက်ချမ်းနဲ့ရဟန်းနဲ့ငါရချီးပြူတက်လက်စီနဲ့ဝေသာလီကိုသွားတဲတွေလိုညုံပန်းတွေကိုခါဘူးကောင်းတော့ခင်းဝေသာလီရပုဂ္ဂိုလ်တွေကရာဇယုတ်ပြည့်ရှင်ဘယင်ဘိမသာရကဖယားချီးပြူနေတယ်ဆိုတော့လေးလက်ကွာဟိုရဟန်းနဲ့တွေနဲ့လက်တက်လက်စီတော့နှစ်လက်ကွာတစ်ထောင်ပန်းဘူးကောင်းဆိုလေပင်းတော့ပန်းနေခင်းတယ်အဲ့ဒါကမက်ဆွာပြေးကိုချီးကို9နှစ်9ရက်တာကာလပတ်လုံးအဲ့ဒီမှာပြီးပြီးတော့ပေးတီဟောဘူးမြတ်စွာဘုရားကြွလိုက်တာနဲ့ပောက်ခရဝတ္တမိုးကြီးရွာအပုတ်ကောင်တွေအကုန်လုံးရေမျောနတ်တွေတရားမင်းတွေယာမယာမနမင်းတွေအကဋိတဗြမာတွေအကုန်လုံးတော့ဘလူးတွေအကုန်ပြေးဟောတိုက်မြွှေတရားဝိခွန်ရက်ခွန်တွေဟောတာရှင်အနန္ဒပယိယုတ္တတိယမရတ္တိညစ်300လုံးတော့ခဏလေးယူပြီးတော့အဲ့တော့မင်းတို့ကအန္တရာယ်ပျောက်ချင်ယဟန္တာတွေယဟန္တော်တွေဒီယဟန္တာတွေတော့မှခွန်ရက်လုံးယူတယ်တိယမရတ္တိညစ်300ပန်းလုံးယူမှာဒီအန်တရကိမာလေအရာကကနိယမရကုရဏညာနဲ့ဘဲခဏလေးရပါလေရပါလေအကြည့်ရပါလေဟိုရှင်မြပေးရွတ်တယ်လေမလို့မှာနှစ်ဆက်တဲ့နေရွတ်တယ်လေဒီရက်ွက်တွေလေးမှာအာရသူနန်းနန်းတော့ငော့ငါမနဲ့ပြီးသွားတယောက်တလျှောက်လုံးယူတာဗျတိယမရတ္တိပရိဒံကရွန်တော့အယသမအန္တနာထေရဝိယညစ်300လုံးယူတာနစ်နာခံလိုက်တာလူများကိုချစ်လိုက်တယ်ကျက်တန်ငါဂုံကအဲ့လိုယူမှာအလောက်ကြမှာရမှာညစ်300လုံးတိတိမမလေးဘယ်ရ7မိနစ်ယုံနေတော့ဘယ်ရအဲ့တော့ညစ်300ပါလို့ရောမြတ်စွာဘုရား9ရက်9လဒီတခုလေးခေါ်တာတရက်ကို8400ချစ်တန်းဝင်တယ်လေအဲ့လိုဖြစ်နေမယ်တဲ့အဲ့ဒီကြတော့မှယရဏတုတ်ကြီးရွတ်ပြီးသွားပြီဘုန်းကြီးရှေ့ပိုင်းနဲ့ခေါ်ခဲ့ပြီးပါပြီတော့ဘလူးဘေးတွေလည်းကင်းတိုင်းပြည်တွေအေရှန်သွားတော့မှတရားမင်းကြီးကဩမြတ်စွာဘုရားရှင်ရဲ့ယန္တာ900ဘုံမစိုးနဲ့တေစတုမာတဲ့တာဝရင်သားယာမားနေအကနေတာဒီအာကာသုအဲ့ဒီနတ်တွေကလည်းစုံညီပြီးဖြစ်တဲ့ဒီပွဲကြီးမှာတပိတော့ဂါရာလေးသုံးဖို့ရှောက်ပြီးတော့မြတ်စွာဘုရားကိုကရောဘယဇေဆိုပြီးတဲ့နောက်ဆုံးယရဏတုတ်ရဲ့သုံးဂါရာအဲ့ဒါကြောင့်မလို့ယရဏမြတ်သစ္စာဝစီဖြစ်ဘယကငင်းခဲ့တဲ့ဝေသာလီလို့တရားကောင်းနေပေးတာအဲ့ဒီဂါရာလေးတရားမင်းဆုတောင်းသုံးဂါရာပါဗျာဘုံမန်ဤဝဘိမှန်ဘုံဆောင်ဂုံယောင်ချက်တွေဖုံမှုဆွေလျက်မြေ၌တီးကုံသောယန္တိဗုဒ္ဓံဤဝါအကျဉ်ဘုံမစိုးရုပ်စိုးတကူကြီးမြတ်စတုမာရတဝရဏစသောနတ်တို့သည်၎င်းအဲ့ဒါကိုဘုံမစိုးနတ်လို့ခေါ်ပါလားဘုံမစိုးနတ်သည်စတုမာရတဝရဏဤရောက်တယ်အနလိခေတကူကုံယုံဘုံဆောင်ကုံဝဲပန်းဆိုင်ဆွဲတဲ့သို့လွန်ခဲအေရိပံကောင်းငင်ရ၌ထိတန်ဤအနလွန်မှုအုပ်စိုးတည်နေရကုံသောယန္တိဗုဒ္ဓံဤဝါအကျဉ်ယာမအစအကနိဒံအစုံပေါင်းယုံများစွာနတ်ဗြဟ္မာတို့သည်၎င်းအနလိကအာဃာသဇောကဘယ်ရနေဆိုရင်ယာမနက်ကနေအကနိဒံပါလေဣရာဤပရိဒေါမြေယုဘတရစေယအယတ်သို့သမာဂတာနိအညီအညာစီဝေလာရကုန်ဤသူမြင်နေရတယ်မြတ်စွာဘုရားရှင်ယရဏတုတ်ကြီးဒီနေ့ဘာလို့ဓမ္မစီဆရာတော်ပါဠိတွေဒီနေ့အများကြီးသုံးတာလဲ2600ရှိသွားပြီဖယားပွင့်နေတာဆော2600ဆိုတော့တာဝရိနာတက်တန်းနေဆိုရင်နှစ်ပေါင်း100ဒီဒု100ဒီတရက်26ပဲရှိသေးတယ်တာဝရင်းသားနေရာမှာဆိုရင်အနှစ်200အဲဆိုပုံနှင်းသွားပြီအကဋိဒပုံနှင်းတော့နှစ်200ဆိုရှင်
Nasai jauh esih dide. Siapa nanti di ni tahu berapa tegang langsung tivi. Nasai esih dide je pak. Nasai cawu ye, satu ye esih dide. Siapa nanti terdahne sun satu ye. Siapa dua dide sun, kau niye esih dide. Tapi dua dide nenek apa kuda. Lengan le kau niye kama. Khodar le yerna tu tu. Uf kaya, bubu nenek le esih dide. Kau niye esih dide. Asal ni, pali le jual esih. Minu sangsang. Nyamalu pioma juruat nanti jual. Pali segelumi macai cendol. Pali itu dari macai cendol, pihenlah. Nyamalu pali ni macai bau. Piawa le pali itu macai bau lo kaya malu. Ngeluta lah nausau bivo. Muslim ni tru aribadane, krian leten badane menyiwa. Muslim ni awa awa orang le, pemama alasnya ah groja awal lo pe Muslim ama pemalu mau. Taka walu tu badane tu orang. Pada religious terms si bida. Pali di tu pura badaya religious. What is it? Tu term. Nenek-nenek masih de, curi terus jubah dana membiore. Dua jam mah, pali bodoh dengan kezami orang mah, payah golai, alai. Panari barah masuknya na u, tu dale, mata pe, amye, shome, rata je. Tu sale, makuwe, tu pihne, piok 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 lai de, mana kuah bukshau kali. Pono jimian de, mana ucap gulai de ay. Tu ayan le, mabie mabie, amye, shome, shome, lenya ye le, mabie apa, apa itu bocah de, berapa bayu. Pali juga beri, pertama mabeu. Kau ada apa? Jadi cakap, jangan bandar ini saya main debi orang itu. Jadi cakap, pali mahu jauh share apa yang ada. Minum ada macam itu, saya bayar debi orang itu. Pali pelak, tapi ini pelak pelak pelak, tapi ini pelak. Kau luru apa macam itu? Share apa yang ada? Mimaru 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 mimaru. Pelak apa ini? Kau pelak itu jodoh. Ia ibu itu mian juga dalam sejarah itu sama kerani. Aninya siwil aja kau ini. Tiap yang terdo aninya. Yau lah zaman yang garuan nyobian, aje lo nak jema abang lo di. Tetapi agaknya si si dekian nonu sinu gitu, asal nabi yang lajin kau nampu do. Tetapi agak demau le, tetapi agak tangga le, di ni ada juga dong. Tetapi Tony dah ini kata lari, hari parmi serva jenisnya lari le. Ho, demau le hari dah ini tetapi agak apa? Di tempat apa benda na songdue ni lalu sih, kiri dariu pukul piro, oh, ho ya, di dah ini lari. Hari ini memang lawan hari ini. Jadi apa nak kau ni? Pilih dari apa kau yang biru? Cuma kalau hari ini memang lawan. Tetapi kalau mereka ada mau mereka ini yang di juga nanti, sama dia wibat dana beli na asumsi itu sama dia wibat dana semua apa yang ganda pun yau dengan yau itu kiri dah pakai kiri dah ada yang pengu. Tapi sendiri na menyang semua percaya memang tetapi kalau itu suara. Nampak ni ada mami nampak kalau hari ini memang Kerja pinya ya, mem pinya pun perlu itu. Thoran tu yang tambah duka, tapi wika dah ya. Lalu so no duka aku pernah change orang, tapi masih lebih tu nih. Oh, saya kata ini yang orang ni dia mem ti nyopin, tiada tiada. Oh, tangan agak leh thoni lekau mem, tangan agak leh batu leh, tangan agak leh kau josiwa ujian no apa? Kau biar, tangan agak mimi josiwa ujian lagi dah nih. Eh, tangan agak sih tu mem dia. Jagaan mana itu? Tuan tuwe te yang mete yang pote yang ia buat cingin lewe, dah le, oh tercakar apa cedwar elu. Rau wibat matan ya wibat na asong song te yang jom be tercakar apa cedjak. Tadah le dua kali kejulai barai. Tadah kerja si si takin nono senuk itu. Hari mete yang biasa senek gorong meso biasa parmi serva boh mizimu. Hari dah me lari tercakar tuwe gerak apa ceda lara. Tadah kerja si si takin nono senuk itu asen tapi lajin kau nampu do. Tiwa manusia puji dia, pemandu lu domun dulu, cibu kau yang si puja ado, bodan tesan lewa mian aku panjang kongsi korang ini mewi, aje nalu domun dua le, nayu beri mudi peh tiada muda do, naya topian bawa senaja bodan nama suwe rokan do, tanya muda asli ni hanya suapa aku, nama sama, yudi mian lu le somu yu si puja jaga aku impaya. Tiada tujuh sekolah pujuk jadu, penama sirna manusia gundi saja. Hari nanti mari sekolah itu jitu jauh. Panina digini degaunya, tanggulah bangaya kuat. Degaunya jika zia miadai nanti mayung dah sama jing, sama pujat sama nanti yang najak nanti yang napi dah pun turu gunung ni dekwa. Tato anak dah. Tuh di biaya wi mui batan cianya mama canda jendi, bawah tu pipa zidri taru. Jemang, terdakwa yang terus ada memang mimi udah pusing kudo teriak gulem.
Yode the pin, chin no dua pelivado. Oh, Chetanu the term, chin horror mure at dying pretty present money, chin dona pugu, a paya dogisa, a pay a sin elego. Tanda radovisa, Tanda ya was sin elego, apata, money, machaya out, daddy di sauna, dema, demasa by the sauna. Eritiau, kuachin, diaku, Tanda ya sinere, a pay machao, song beating. Arago, demaka. Yamlo, demen, mini hudo, pusin gudu, diagulim, yode the pin. Chino dua pele vadu, Malaya au. Song you peel ye. We matrasset at the melid and bullet and neighbor, Bria, Seva dotiado, Miaku, Gutiana, and Yara, Priatia, Aritiago, Nalitane, a pair would kimu, Tanaya Yatwa would a song willing. Damo, Damem, Mimi Hudo, Pusin Gudu, Diagulim. You did the pin. Chino dua pele vadu, Malaya au. Song you peeling, we matrasset at the melid and bullet. Neighbor, but he has seven daughter of Yako. Mayan, Tiao, Tian, and Nakanago, Tunga, Pugo, Tibido, Vadadua, Kumaro, the Gianetti, Pimariga, Namadama, Tibido, Vada, Kumaro, the Giamin, and Nemi, Pimaminiga, Namadama, Yodi, Mianu, Leso, Mui, Shiku, Bago, yes, Avaya. Tina Todo, Shiku, Puzoya, Panama, Sidna, Manduva, Conti, Zoya, Kurujaro, Tina, Todo, Shiku, Layade. Ega, Zia, Mietin, and the Mayan Dadama, Jing, Tiadam, and Sayado, Tiana, Chualade, Sayado, Piano, what Tiana Pil, Turagong, Shakuri, Kunti Zoya, Panina, Yakum, Yamau, Chuayo, Tiana, Pita, Rudawa, Miala, Tong, Tadawa, Bondu, Ah, Tuati, Pian, Gongin, Jama, Chana, Yendi, Hodu, Yenima, Sat, Nate, Bayadi, Pawateon, Chanya, Mama, Chanya, Dada, Piena, Bazido, Dari, Taru. Oh, Tangan, I am your Tangan Dome. Tangan, can you can go near to Sauna Mudo? A Udina to Miado, Kaliana Purus and Tangaro Shin and the Wa. The Kim Paraman Yelas Vadon Aria, Tangaromia, Bangu, Tangaza Padre. Dainty Tila, Namina, Tangadina Tangore. A you do the Shuja Durma, Shibari. Tangan Awa and you Pione, and Yara out of Pione. Yanguda, Manlida, Dudo, Dudo Alumni, Dainty Tila, Namina. Jugo, Tilago, Tule. Do buy the Tamadetti. Ditti. Jule, Tila, Neonazakonazo, Nangan of Namana Serovia, Bomo Serovia, do Serovia, do a sea, Serovo than a seave. Do a Serovia, Miai, what you tell a chessejo. Then Neonazakon, Mabu, Malamabu, Dini, my yam with a pule, Neonazakonazo, Tila came at Tule, as you are came at Tule, Eri Turao, Nangalo Suave, as you ditti, Tila, Namania, Nangadina, Nango. You see that two miado up here, pound tago jump, nanga, yamano, and I go, nanga, can you get can you get good nino at two sauna mudo? You see that two miado, kalena, buddhism, tangaro shin and the what, the king parama, miela zwada aria, tangaromia, bongo, namadama, you the mianulasum, we shaku, I go in paya, tina, eri shakula, there was ipanama, the sasaka, sidanajo. Panina, Yakutia, Naja, Matiana, Pita, Ponturagon, and the Wa, Miana, Donald, Tadua, Bondu, Ah, Tuati, Pian, Gongin, Chiama, Chanda, Jendi, Hotu, Chenimas, and Nipan, Yadi, Bawate, Chenya, Mama, Chenya, Dada, Pianai, Mazido, Dadi. Yernato Pibavi? Yernato, and Araya, we thought an attention, and other Yernato, Bredodi. Nati dun e the gong and I got down by the pibabi. Yang gain kayan yambo yebo ye the we attain. Ye da gains a one at Warokin and one ami did at the manu. A camula yanni dani adida with Yomachope. Yubaja le katon we go with a living, needn't deny katon bap cholam. Katituma cholam. Katon we go with a living, needn't deny a lane saws while kinsi valley. Kamawado papa tohu. Nayobari that Nimajao. Puisa, someone must not be a limb. Payashim and see in the message, she knew Twitter. Tell me a pony, comadigo, young ye doodle, go in yule. Tojong under the singer doodle, miashin doodle. A two maya go mopiata, yernatuko, breakover. Puzo miano, young ye goy. You, you're not jazzy, condo, daddy. Yet an amia, this was in it, Payaka, Ninga, with that idea.